တိုင်းဦးဇင်းတို့တဏှာကြီးလောက်တရားဒေသနာများနိုင်ယူမှသားကြရအောင်ဒီနေ့သာသနာတော်နေ့1562ခုကောဇာတကြီး1380ခုတရင်ကျော်လာပြီကျော်2ရက်2018ခုနေ့ဆယ်လပိုင်း26ရက်ညချမ်းခါကာလမှာရန်ကုန်တိုင်းဒေသကြီးတဲ့ကူမျိုးရှင်မန္တေကြီးဟောတစ္ဆာရှိသည့်ကျောင်းတိုက်တွင်မှဆင်းကျင်းပါကြတဲ့နဝမအချိန်မြောက်ခုနှစ်ရက်တရားစခန်းပွဲမှာဒီကနေ့တရားဘာဝနာများကိုကြိုးစားအထောက်အကူရောက်ရှိလာကြတဲ့တရားဓမ္မပေါင်းတော်ဟောင်းတို့တရားဒေသနာများကိုနားယူကြည်ညိုကြဖို့အချိန်ရောက်လာပြီပေါ့နော်အဲ့ဒီကနေ့ဦးဇင်းတို့ယောဂီတို့ကိုဗာတရားများဟောခြင်းလဲဆိုတော့ပညာရှိသူတော်ကောင်ဆိုတဲ့ပညာရှိနဲ့သူတော်ကောင်ဆိုတဲ့စကားလုံးလေးကိုတွဲပြီးတော့သုံးကြတာဥဒ္ဓဘာသာဝင်တွေပဲမှာအလွန်တရာမှအသုံးများတယ်လို့ဆိုနိုင်မလားပညာရှိသူတော်ကောင်နဲ့ပညာရှိဆိုတဲ့စကားလုံးကလည်းပဲအနေအိပဲဖွင့်ဆိုမယ်ဆိုလို့ရှိရင်လွန်ဒီရာမှာခြေပြန့်တာကိုတွေ့ရတယ်။သူတော်ကောင်းဆိုတဲ့စကားလုံးကလည်းပဲအနေအိပဲဖွင့်မယ်ဆိုလို့ရှိရင်ခြေပြန့်တဲ့နည်းမှုရှိတာကိုတွေ့ရတယ်။အဲ့ဒါမြတ်စွာဘုရားဟောခဲ့တဲ့ဒေသနာတော်တွေထဲမှာဘလို့ရည်သွေးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုပညာရှိလို့ခေါ်တယ်လေ။ဘလို့ရည်သွေးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုသူတော်ကောင်းလို့ခေါ်တယ်လေ။အဲ့ဒါကိုအတိအကျမြတ်စွာဘုရားဟောတာတဲ့တုတ်တန်နေရှိတယ်ကဘုရင်တို့မူလပဏာတပါဠိတော်ထဲမှာမြတ်စွာဘုရားဟောတော်မူခဲ့တဲ့ဘဟုဓာတုကတုတ်တန်ဆိုတာရယ်တပ္ပုရိတတုတ်တန်ဆိုတာရယ်တုတ်တန်တရားဒေသနာနှစ်ပုဒ်အဲ့ဒါဘဟုဓာတုကတုတ်တန်မှာမြတ်စွာဘုရားကပညာရှိဆိုတာဘယ်လိုပုဂ္ဂိုလ်မျိုးကိုပြောတာဘလို့အကြည့်သွေးမျိုးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ပညာရှိလို့ခေါ်တယ်ဆိုတာလေးကိုအတိအကျသက်စွာဘုရားအတိပဲဖွင့်ထားတယ်။တပ္ပုရိသသုတ္တမှာကြတော့သူတော်ကောင်းဆိုတာဘလို့လူမျိုးကိုပြောတာလို့သူတော်ကောင်းရဲ့အတိပဲကိုအဲ့ဒီမှာအတိအကျဖွင့်ဆိုထားတာကိုလည်းတွေ့ရတယ်။အဲ့တော့ဒီကနေ့ညယုတ်ဤတို့ပညာရှိဆိုတဲ့စကားလုံးရဲ့သူတော်ကောင်းဆိုတဲ့စကားလုံးရဲ့ဒီစကားလုံးလေးနှလုံးရဲ့အကြောင်းကိုအနေငယ်အကျေချက်ပြီးတော့နားလည်ကြည့်ကြမယ်ပေါ့နော်အဲ့ဒါဦးဇင်းတို့ဘဟုတ္တတုကသုတ္တမမြတ်စွာဘုရားကယဟန်တွေကိုဘယ်လိုဟောလဲဆိုတော့ယဟန်တို့တဲ့ဟောဒီလောကကြီးမှာဘေးဟူသမျှအန္တရာယ်ဟူသမျှဟာလူမိုက်တွေကြောင့်ဖြစ်တာပညာရှိတွေကြောင့်ဘေးတို့အန္တရာယ်တို့ဆိုတာပြေယိုထုံးစံမရှိဘူးလူမိုက်တို့ကြောင့်တာနဲ့ဘေးတွေအန္တရာယ်တွေဆိုတာဖြစ်ကြရတာကြောက်စရာတွေဆိုတာဖြစ်ကြရတာဥပမာအဖြစ်ကျူရိုးနဲ့စောက်ထားတဲ့ထရွက်ချောက်ကလေးနဲ့စောက်ထားတဲ့မြက်အမိုးလေးနဲ့စောက်ထားတဲ့တဲစုပ်တဲကုတ်ကလေးတွေကိုလောင်းနဲ့မီးဟာအခိုင်အခန့်စောက်ထားတဲ့အင်ကြီးတိုက်ကြီးတွေကိုဝါးမျိုးလောင်းကျွမ်းသွားတယ်လို့မျိုးပဲမြတ်စွာဘုရားပေးတဲ့ဥပမာလေးဟုတ်လားအမိုက်ကစားပြတ်တတ်မီးလောင်ဆိုတဲ့ဇာတ်နဲ့လည်းခက်ဆင်ဆင်ပေါ့နော်လောကကြီးမှာဘေးတွေအန္တရာယ်တွေဆိုတာလူမိုက်တွေကြောင့်ဖြစ်တာပညာရှိတွေကြောင့်ဖြစ်လို့ထုံးစံမရှိဘူးတဲ့ဒါကြောင့်ယဟန်တို့သင်တို့ဟာပညာရှိတဲ့ပုဂ္ဂိုလ်တွေဖြစ်အောင်လုပ်ရမယ်အစဉ်ချင်းဉာဏ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေဖြစ်အောင်လုပ်ရမယ်လို့အဲ့လိုတွေမြတ်စွာဘုရားကအမိန့်ရှိအဲ့ဒီအချိန်မှာရှင်ယန္တနာကမြတ်စွာဘုရားတဲ့ဘလိုပုဂ္ဂိုလ်မျိုးကိုပညာရှိလို့ပြောရမလဲ။လောကကြီးမှာပညာရှိတယောက်ဖြစ်ဖို့အတွက်အစဉ်ချင်းဉာဏ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တယောက်ဖြစ်ဖို့အတွက်ဘလိုရည်သွေးတွေပြည့်စုံဖို့လိုအပ်တယ်လဲ။အဲ့ဒီအတိဘယ်မျိုးမေကွန်တစ်ခုမြတ်စွာဘုရားကိုရှောက်တယ်ရှင်အနန္ဒာက။ပညာရှိတဲ့လူတွေဖြစ်အောင်အစဉ်ချင်းဉာဏ်ရှိတဲ့လူတွေဖြစ်အောင်သင်တို့ချင့်ရမယ်လို့မြတ်စွာဘုရားကအမိန့်ရှိတာကို။ဒါကြောင့်မြတ်စွာဘုရားကိုရှင်အနန္ဒာကတော့ဘယ်အဘယ်မျှဖြင့်ဆာလို့ပြောရရင်တော့အဘယ်မျှဖြင့်ပညာရှိတယောက်ဖြစ်နိုင်တယ်လဲအစဉ်ဉာဏ်ရှိတဲ့ပုဂ္ဂိုလ်တယောက်ဖြစ်နိုင်တယ်လဲအဲ့လိုမေးတဲ့ဒီမှာမြတ်စွာဘုရားကအာနန္ဒာတဲ့ပညာရှိတယောက်ဖြစ်ဖို့ဆိုလို့ရှိရင်နံပါတ်1
Dhatu kudalo hoti. Dhatu ma lima chuan jim mu shi yam e. Tidha ma ma no. Namarane. Ajitana kudalo sa hoti. Ajitana di ma lima chuan jim mu shi yam. Namato. Parisatamubbara kudalo hoti. Parisatamubbara aonjo sasabiro chiponi re. Tidha ma wa diyari lima chuan jim mu shi yam e. Namarane. Tana tana kudalo hodi. Ya tana hodi mahodi ro nai lima juanji mushiya me. Ya tana hodi mahodi nai lima juanji mushiya me suralega. Ache rebe miya suabya nabai ma miya ji kuma suabya ma. Dhaga apsi nai ne dhaga apsi nai mo. No dhaga ro apsi siya chaung shi re dhaga ro apsi siya chaung shi hu. Adalu apsi nai na re apsi nai na re wo. Wajah biru nale ragu, thana thana kudalosa hodi lo ti lo biola. Ajar ni dah dia ya mati galu le sunai mal. Ini asyik dia opsi bodoh. Dadi malai macam jenya me, aje tenari malai macam jenya me, perisat muba malai macam jenya me, jauh hodi mahodi lo nai, lima macam jen musia me. Penemu malai macam jen musia mana? Lemu. ถ้าเขาเรียนยิ่งเลี้ยงบุรุษมาตาถามเนาะไอ้เด็กก็มาชอบบีโร่ดีสิดีเวลีดีเยสวาเปียกูโร่ได้เชียนนันนามีชาวดุขอบยาถ้าได้ก็เสบียร์มาตาจามีเอ็งลุ่มเยสวาเปียกามีชีเด็กก็มาเชียนนันนาบ้าเยสวาเปียเด็กถ้าดูกุดลโอซาฮอดีถ้าดีมาลิมาจวนจียามีรู้สูเลยถ้าดีกูลิมาจวนจีเนี่ยสุดาลูมิโอเลยเด็กลูดัดดีกูลิมาจวนจียามาเลย เราดีเนี่ยมาถ้าสุดเรศกลงนี่โอเวนเนี่ยได้เบลอน่าเลวุลูเมย์บ่เนาะตบาวันดารีดีดีดาดูเลยตู้ตบอดีได้ตู้พี่เนี่ยโดนได้ลูกขอร่าเลยทำมุ่ยยันได้เบลอเนาะตบาวันดารีดีดีดาดูตู้ตบอดีได้ตู้ดูพี่เนี่ยตบอดีได้พี่เนี่ยตาโบดได้ลูกขอร่าเลย เอ้าวูเลยสอบยาจีกันแต่มันบอกกูเรียนอะไรบูดเรื่องนู้นเช่นเด็กกลุ่มนี้เรียนเนี่ยเรียนอะไรสิได้ล่ะสิแต่ว่าลูกพ่อกูใจมันไล่ไม่ทราบมึงเงี้ยไปเจ้าว่าเลวสัตว์ตู้เชี่ยเนี่ยตู้ตบ่าวตู้กิสาวสังจัดดมุเจ้ามือยืดหูเดียร์เนี่ยเสียงลายอีกแต่จะดูบุบีดูเสียงบ้านเนาะแต่ว่าลูกพ่อกูใจมันไล่ไม่ทราบมึงเงี้ยไป ตู้ตบ่าวตู้กิสาวสังจัดดมุเจ้ามือยืดหูเดียร์เนี่ยเสียงลายอีปุจุรียาบาเบ็ตพิชเชนพิชเชนปุจุรียาบาเบ็ตไม่พิชเชนไม่พิชเชนปู่กูตัดดวารุยพิชเชนอะไรไม่พิชเชนอะไรอะไรลูกสันอะไรกูเงยกดเด็ดบ่มีชีวูเด้อุปเชียจะอาชีพอะไรจำเป็นต้องทำไหมพิจารณาอะไรว่ามันลูกคนเราได้ลูกคนเลยตู้ตบ่าวได้ดูพิจารณา ถ้าเราได้บาลีสุดาถ้าเยดีเวกุที่เราเปลี่ยนได้เนาะมีอาชีพนั่นแหละโอ้มาโมโหตัวโตถ้าเยดีบาวาลีดีกูถ้าหาได้เบสุบีรับเปลี่ยนได้จริงมาปุบีรับเช่นตอนไหนเด้อแต่เมื่อสอบยากันถ้ากูนั่นเลยอเมริกาเนี่ยมันดีสักคู่เดียวโตได้กันนั่นได้จริงว่าได้กายได้มันน่าได้ที่ข้างหน้ากูมาที่ได้จีชาวบ้านเนี่ยพูดสิทธา เราสักครู่บัตรดาโกดาสักครู้เดียวก็ตัวมีนเด็ดเด็ดบ่ชีเลยปกติเดี๋ยวว่ากันมีนยินรู้มีนามหูปกติเดี๋ยวว่ากันมีนยินรู้เลยมีอาวุมีสิบคนได้เลยมีสิบเก้าเมื่อส่วนนู้มีงูมีมาเลยปุ่มมีนยินรู้มีนามหูมีนเด็ดเด็ดบ่ชีรู้มีน่ะอ๋อสุดท้ายตรงนั้นถ้าอยากได้เกิดเรียนตัวเอ็บีโร่นั่นเลยจะมาเข้ามาละตอนนั้นเด็ดเด็ดจ้าเด็ดเด็ดบ่ชีเลยกูจะยินรู้จ้าละ มาโหจ้าเดียจ้าวสีโลจ้าเดียโลกูจ้าละจ้าวสีนี่ไม่จ้าวโลโลไม่ยาวเนาะเอ้าบุษนาจีนกูจ้าจีนโลจ้าดำโมกูกูสวามโมกูงาสุรากูมาบ่าวตัวดูจ้าเดียจ้าวสีจ้าละเว้ยย้อนยังเสพยาสีดูคู่โลเว้ยอดีกิมราสุโลเชมามลูอามามลูโลโลเมตนาพันนาพันนาโลโลเมตุโลดูดีดีชาโลจ้าละเนาะ ดูตัวบอลีก็ไม่รู้สันนัดดีกว่าไงก็บีโร่ลูกบีนี่ได้มีอยู่แล้วมาโหก็ดูลูกเสียชีวิตได้ลูกตัวละไปแต่วันเดียวก็พอแล้วเนาะแต่เอาจริงๆเราจะชอบบ้าที่ขนาดกูพูดสิได้แต่ที่ชอบบ้า
Nyesi nana lea gose. Hola. Now that that chop bar. Do the jinba when you map chip on it. Tin shot at the bar up. Ella Valetura. Ruba da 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 Tisaku daye, ruba daye, tu tuili, tuijai. Nyesine, yaune, tuijai. Rasa ide ma babsi lalu. Mine, yaungu tide, sude, tida. Adit bawa, tabido, polala. Luma pandila idamaho, lungeri nare on tuayeno. Nyesine, yaung diu, do, yaung yaung. Tida, sura, se polala. Kaula. Pane pane jual itu tidak jelas lo, nyesi ne, jangan no, dah wujud ne ayam tu ilai wignana sudah si bola ni lo tahu ne, wujud sudah nyesi ujinyona, ayam sudah yang ujinyona, terus dua yang jual ini poli, kau lah, elu be ujinu kita bondrono nama wibau, nauda, dangamio sebilop si bola tu yang no. Nah, adanya ucap juga biro cari sudah terdah wujud nada, hula wujud nada tidak pernah mewujud, ucap mewujud, no seku wujud nada terdah wujud nada, kana wujud nada, tewa wujud nada, kaya wujud nada, meno wujud nada, ha, lo ucap mewujud ni, bangun dah belau dah, sesi, hula, ramya so abis lah, jadi guling macam jenis apa sudah. Eri dah desai sebab oleh macam ni yang baru tu orang, eri mai dah, nak, mungkin sesuatu. Ada benda bantu doang tu. Di dah desai sebab oleh macam ni yang baru solusi. Dah dah tu kita loh hati we. Ada benda oleh macam baru. Emma ganti dah oleh ni yang baru oleh macam ni yang baru tu orang bawa. Ada benda emma ganti yang baru. Siapa ambil? Dah bogo tak ada wah mahupu. Tuan tu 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 sambil opsi ni dia tu. Jadi soalnya minat dia tu boleh, nasun cara dia tu boleh. Eri tu boleh dua luar je ni tu boleh tu mah si dah lah. Jadi jadi soalnya cara dia tu boleh tu mah si lah. Tuhan ni tu, tu bayi ni tu, tu dah dah ni tu, tu soal ni tu, di di si boleh jadi. Ada gunung bangsu lagi dah boleh. Tak ujian tu bawa lokor eh, loka lokor eh. Udah mula. Dada bawa dia suwe, dada sejiba. Ada aku lima cuan jenisnya. Tapi yang asyik ni, dada aku terlosa hodi surah dia awam. Dan apa dia ni suami ayah seneng je bo. Ini macam biro sini anak anak mimian ni. Ni suami ayah ni. Dada aku lima cuan jenis surah ni pada biro. Nauta lima cuan jenis dia dada surah aku si dia lah. Kita ni suami ayah kan, nak lembu si bo dua. Curang musang ni, orang itu jenis itu yang malu. Aduh lili, kanzaya ni. Anak-anak siri ni, nak dah dah dekau lima cuaca ni sudah bang siri ni. Ada balai sudah. Batu ini dadu, abu dadu, tizo dadu, wayo dadu, agata dadu, wenyana dadu. Jual yang di dah cakap bahasa, sudah kan? Dah sesi balai gua, jangan tua lah, balai dekiran kan? Tuh, oh ada demi curang demi wanita cibir. Jualai dia kama, nale muka pupi do cipnya lah dah garo amam eh. No, marah jualai dia boh nule cipnya dia boh dah balai betui boh. Dule dah dah bawa temu. Betui abah dia zawaio, dah jili kano. Eh aku ujinu. Agada daya, wignana daya sudah. Dan dapat cak cak lagi doh. Dah coba. Eh ujinu lady strawberry. Kebetulan dia ni pada biro cipnya lari jiran ni ama. Eh di dah coba aku, cipah mian suasian jalan aku tu ya. Tulen acuh ber, na berdua apa dijawab balik akata, tak ada udah amio, nanda di dega acuh ga balik lumbe, wujudnya nanda ber, tiri, yang gua tiri, tang gua tiri, nang gua tiri, soalnya apa juga wujudnya nanda coba aje, nanti yang mana, sekarang wujudnya nanda, toda wujudnya nanda, toda rumah juga dah, dah sejauh balik rambau lah, baiklah, ramya suami aga, nale mu cebian bu.
တချောက်ပါကိုဒိမာကျွမ်းကျင်ရမေးလို့ဟောတယ်။အဲ့ဒါဆက်ပြီးတော့ရှင်ရဏကမေးပြန်တယ်မြတ်စွာဘုရား။နောက်ထပ်ကိုဒိမာကျွမ်းကျင်စရာတဲ့ဆိုတာရှိပါသေးသလား။ဒီလိုမြတ်စွာဘုရားအနန္တရှိသေးတယ်တဲ့။အဲ့ဒါပါလဲဆိုတော့ဒုက္ခတက်ဒုက္ခတက်သောမနတတက်ဒောမနတတက်ဥပေက္ခတက်အဝိဇ္ဇာတက်ဟောစိတ်ဝင်စားတယ်ကောင်းတယ်နော်။ဒါကဝေဒနာတွေကိုပိုင်းခြားပြီးတော့ပြတဲ့သဘောလို့အကျဉ်းမြင်တာရတယ်။ဒုက္ခတဒုက္ခတဆိုတာကခန္ဓာကိုယ်ရဲ့ချမ်းသာခြင်းခန္ဓာကိုယ်ရဲ့ဆင်းရဲခြင်းသောမနတဒေါမနတဓာတ်ဆိုတာကပါတယ်စိတ်ရဲ့ချမ်းသာခြင်းနဲ့စိတ်ရဲ့ဆင်းရဲခြင်းအဲ့ဒါပုဂ္ဂိုလ်တ attva မဟုတ်ဓာတ်တဘာဝတွေပဲဟုတ်လားပြီးတော့ပါတယ်တော့ဥပေက္ခဓာတ်အဝိဇ္ဇာဓာတ်ဥပေက္ခဆိုတာကချမ်းသာတာလည်းမဟုတ်ဘူးဆင်းရဲတာလည်းမဟုတ်ဘူးအဝိဇ္ဇာဆိုတာကြတော့ဥပေက္ခနဲ့နော်တချို့သဘောသားလေးတွေမှာသူကရှင်းပြီးတော့ပြတာလေးတွေရှိတယ်။အဝိဇ္ဇာဆိုတာသစ္စာလေးပါးကိုမသိတဲ့သဘောဟုတ်လား။အဲ့ဒါဓာတ်6မျိုးထပ်ပြီးတော့တွဲပြတာနော်။ဒုက္ခဒုက္ခသောမနတဒေါမနတဥပေက္ခအဝိဇ္ဇာဟုတ်လား။အဲ့ဒါရှင်အနန္ဒကထပ်ပြီးတော့မေးပြန်တယ်မြတ်စွာဘုရားနောက်ထပ်ဓာတ်တွေကိုထပ်ပြီးတော့နားလည်ဖို့လိုပါသေးသလားရှိသေးသလား။အဲ့ဒါမြတ်စွာဘုရားရှိသေးတယ်တဲ့။ရှင်အနန္ဒကတော့ထက်ထက်မေးနေမယ်ဆိုရင်မြတ်စွာဘုရားပြောလို့ကိုဆုံးမြန်ဆုံးမမလားလို့ဦးဇင်းကတော့ဒီဟာလေးကိုဖတ်ရင်းနဲ့ဒီသုတ်တံကိုဖတ်ရင်းနဲ့စဉ်းစားမိဟုတ်လားမြတ်စွာဘုရားဉာဏ်တော်အတ္တပင်ညုတဉာဏ်ကိုဗျာဟုတ်လားအနန္ဒရှိသေးတယ်အဲ့ဒါပါလဲဆိုတော့ကာမတ္တနိခမတ္တဗျာပါဒတ္တအပ္ပာပါဒတ္တဝိဟိန္ဒတ္တအဝိဟိန္ဒတ္တတို့ကအတွဲလိုက်ပြီးတွဲပြတယ်ဒီစကလုံးတွေရတဲ့ပေတရုနာထဲမှာယဉ်နေပြီးသားပါဟုတ်လားကာမရဲ့ပြဘာရရဲ့ဝိဟိန္ဒရဲ့မကောင်းတဲ့ဝိတက်သုံးပါအဲ့ဒါရဲ့ဆန့်ကျင်ဘက်နေကမရဲ့အပြဘာရရဲ့အဝိဟိန္ဒရဲ့ဒါကိုမြတ်စွာဘုရားကသူ့အတွဲလေးနဲ့လူတွဲပြတာကာမနဲ့နေကမကိုတတွဲပြဘာရနဲ့အပြဘာရကိုတတွဲဝိဟိန္ဒနဲ့အဝိဟိန္ဒကိုတတွဲတော့ကာမဆိုတာပါတော့လူချင်းမမောစရာအာယုံနဲ့လူချင်းမမောတက်တဲ့သဘောကိုကာမလို့ပြောတယ်နော်နိခမဆိုတာကအဲ့ဒီကထွမြောက်ရာကိုနိခမလို့ပြောတယ်ဆန့်ကျင်ဘက်ပေါ့ပြဘာရဆိုတာပါတော့ပြဘာရဆိုတာသူတော်ဘာကိုစင်ရည်စီလို့တဲ့သဘောဟုတ်လားအပြဘာရဆိုတာသူတော်ဘာကိုချမ်းသာစီလို့တဲ့သဘောဒေါသသဘောမေတ္တာသဘောတို့ကျင်းမြင်နိုင်လို့ရတယ်နောက်ပြီးတော့ပါတော့ဝိဟိန္ဒနဲ့အဝိဟိန္ဒအဝိဟိန္ဒာဆိုတာသူဘာကိုမြင်စေလို့တဲ့သဘောစိတ်တို့လုံးစိတ်ဆုံးလို့အာကြည့်လာပြီဆိုရင်ဖြစ်စည်းလို့စိတ်ဆင်းရဲစီလို့စိတ်တွေကဖြစ်လာတော့တာဟုတ်လားအဝိဟိန္ဒာဆိုတာကသူနဲ့ဆန့်ကျင်ဘက်သနာကျင်တာတက်တဲ့သဘောနော်ဓာတ်၆ပါးမြတ်စွာဘုရားထပ်ဝေမှန်ပြတာနော်ကာမရဲ့နိခမရဲ့ပြဘာဒရဲ့အာပြဘာဒရဲ့ဝိဟိန္ဒာရဲ့အဝိဟိန္ဒာရဲ့အဲ့ဒါထပ်ပြီးတော့မေးပြန်တဲ့ရှင်အနန္ဒာကမြတ်စွာဘုရားဓာတ်တွေကိုနောက်ထပ်ထပ်ပြီးတော့နားလည်ဖို့လိုပါသေးသလားရှိပါသေးသလားရှိသေးတယ်အဲ့ဒါပါလဲဆိုတော့ကာမတ္တရူပတ္တအရူပတ္တတဲ့ဟောသူကြတော့ပိုင်းခြားပုံကပိုးပြီးတော့နေကျဲသွားတယ်တော့ကာမတ္တရူပတ္တအရူပတ္တဟုတ်လားကာမတ္တဆိုတာကိုအကျဉ်းများဖြင့်လူငယ်တွေဘယ်လိုနားလည်မလို့နောက်အပေပုံရဲ့လူပုံရဲ့နောက်နတ်ပြည်၆ထက်ရဲ့ဒီသဘာဝတွေဖြစ်နေတာတွေကိုကာမတ္တလို့အကျဉ်းများနားလည်ရရူပဓာတ်ဆိုတာကရူပပြမာကြီးရဲ့ဖြစ်ရဌာနမှာဖြစ်နေကြတဲ့သဘာဝတရားတွေကိုရူပဓာတ်လို့နားလည်ရအောင်အရူပဓာတ်ဆိုတာကအရူပဇံရပြီးတော့အရူပဘုံ၄ဘုံမှာဖြစ်ပေါ်နေတဲ့သဘာဝတရားတွေကိုအရူပဓာတ်လို့နားလည်ရဟုတ်လားအဲ့တော့နောက်ထပ်ထပ်ပြီးတော့ရှင်အနန္ဒကမေးပြန်လို့မြတ်စွာဘုရားကရှိသေးတယ်ဆိုပြီးတော့ဓာတ်နဲ့ပတ်သက်ပြီးတော့နောက်ဆုံးနားလည်ရမယ့်အချက်ကလေးအဲ့ဒါပါလဲဆိုတော့သင်္ခတဓာတ်အသင်္ခတဓာတ်တဲ့ဟောသူကြတော့ပိုးပြီးတော့ကျေပြန့်သွားရဲ့နော်ဓာတ်ကိုနှမျိုးတည်းနဲ့ချုပ်ပြလိုက်သင်္ခတဓာတ်ရဲ့အသင်္ခတဓာတ်သင်္ခတဓာတ်ဆိုတာကအကြောင်းတရားတွေအကြောင်းဖြစ်ပေါ်နေတဲ့သဘာဝတရားမှန်တယ်များကိုဒါသင်္ခတဓာတ်လို့ခေါ်တယ်အသင်္ခတဓာတ်ဆိုတာအကြောင်းတရားပြုပြင်ဖန်တီးမှုမရှိဘဲနဲ့နော်ဩနိဗ္ဗာန်ကိုဒီနေရာမှာအသင်္ခတဓာတ်လို့ပြောတာနော်အကြောင်းတရားပြုပြင်စရာမလိုဘဲနဲ့ရှိနေတဲ့တရားပေါ့နိဗ္ဗာန်ဆိုတာအရှိတရားလို့အတိအလင်းမြတ်စွာဘုရားဟောတယ်ဟုတ်လားအဲ့တော့ဒါကနားလည်ဖို့ကတော့ပုထုရှင်နေရဲ့ဉာဏ်နဲ့မလွယ်ဘူးပေါ့နော်ဒါကြောင့်ဒကာဓမ္မတို့အရင်တို့ဒီသတိပဋ္ဌာန်ဘာဝနာလို့ကိုလုပ်နေတယ်ဆိုတာကအဲ့ဒါလို့နားလည်ဖို့အရန်ခက်ခဲနေနေတဲ့အဲ့ဒီလိုတရားမျိုးတွေကိုနားလည်ဖို့အထိဒါကြီးမှန်းချက်ထားပြီးတော့လုပ်နေကြတာဘယ်လောက်အထိကြီးမှန်းချက်ကကြီးမလဲ
ဒီဘဝနားမလဲတိမှုရှင်နောက်ဘဝနားလဲတရားမယ်ကိုယ့်ရဲ့လမ်းကိုအလောက်ထိခိုင်ခိုင်မာမာချတာဘုရောမလို့ဟုတ်လားဒါတော့နားမလဲလို့မရအောင်နားလဲအောင်ကိုလုပ်မယ်အခုနားလဲနိုင်စွမ်းမရှိသေးရင်နောက်မှာနားလဲနိုင်စွမ်းရှိဖို့အတွက်အထောက်အကူတော့နေတဲ့သူဖြစ်စေရမယ်ဒီလိုစဉ်းစားကြည့်မလို့ဟုတ်လားဟုတ်လားဒါဒုက္ခသလောစာဟောဒီဆိုတာအဲ့ဒါကိုပြောတာတဲ့ဒါဆက်ရှိပါပြောတယ်ဒါချောင်မျိုး၃ပါ
ไอ้ฎัตติโกเหล่มมาจ้วงจินเนี่ยปุคคโกอะตะเปญญาရှိလို့ခေါ်တာပဲအစဉ်ဉဏ်ဉဏ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်လို့ခေါ်တာပဲတဲ့တခါထပ်ပြီးတော့ရှင်အနန္ဒကမေးပါနေမြတ်စွာဘုရားတဲ့သောတော်ကကောင်းစဉ်ဒီ၄ခုမမေ့နဲ့နော်အာယတနာကုသလောဇဟောတိအာယတနာဒီမှာ၄မှာจ้วงခြင်းရမယ်လို့ခေါ်တာကိုမရှိဘူးလားအဲ့တော့အာယတနာဒီမှာ၄မှာจ้วงခြင်းရမယ်ဆိုတာဘာလို့ဒီတည်းမှာပဲတကယ်
6 ပါးရဲ့လို့6ပါးစီတွဲပြီးတော့ဟောတယ်။ဣဇတိကယရဏ6ပါးဆိုတာမျက်စိနာနာလျှာကိုယ်စိတ်အဲလိုပြောရရင်သက္ခာယရဏသောတာယရဏခန္ဓာယရဏဇင်ဝယရဏကာယယရဏမနာယရဏလို့နော်။အဘိဓာယရဏ6ပါးကျတော့ဘာလို့ရူပယရဏတတယရဏခန္ဓာယရဏရတ္တယရဏပုရဘယရဏဓမ္မယရဏနော်အယရဏ6ပါးအဲ့ဒီအာယနာ၆ပါးနဲ့ပတ်သက်ပြီးတော့လိမ္မာကျွမ်းကျင်ရမယ်တဲ့။နောက်အဲ့ဒီအချက်ကိုဦးဇင်းတို့အจิตတော်လေးလာခြင်းနဲ့ဆိုလို့ရှိရင်တန်ယုတ်ပါဠိတော်၅ချမ်းရှိတယ်။အဲ့ဒီတန်ယုတ်ပါဠိတော်၅ချမ်းထဲမှာသာလာယရဏဝက်ကတန်ယုတ်ပါဠိတော်ဆိုတာရှိတယ်။အဲ့ဒါအဲ့ဒီအာယနာ၆ပါးနဲ့ပတ်သက်ပြီးတော့ပဲဟောထားတဲ့ဒေသနာတွေကြီးစုထားတာ။အသိဉာဏ်ရှိတဲ့လူသားတယောက်ဖြစ်ခိုက်အာသာသနာနဲ့လည်းတွေ့ခိုက်မှာရသော်ဖျားဘာလီဟောခဲ့လေဆိုတာလေးကိုသိရင်လည်းစိတ်နဲ့သိတာနိုင်မယ်ဆိုရင်ဒါလူဖြစ်ကျိုးတော်တော်နတ်မှာပဲเนาะဟုတ်လားအာယရဏတွေနဲ့ပတ်သက်ပြီးတော့ဟောတာလားသလာယရဏဝက်ကခန္ဓာတွေနဲ့ပတ်သက်ပြီးတော့ဟောတာကြတော့ခန္ဓာဝက်ကနော်တတိတတန်လေးမှတ်တမ်းတင်ခဲ့ကြတာပေါ့ဟုတ်လားအဲ့ဒီအာယရဏတွေနဲ့ပတ်သက်ပြီးတော့ဟောတဲ့သုတ်တန်တွေအများကြီးရှိတယ်နော်ဆရာပါစို့တစ်တုံးကြီးမျောတယ်ဆိုတဲ့တရားလူတိုင်းမှတ်သားဘူးเนาะအဲ့ဒီမှာအာယနာအာယနာနဲ့ပတ်သက်ပြီးတော့ဘယ်လိုဟောတာလဲအဲ့ဒီတည်းမှာဟိုဘကန်းနဲ့ဒီဘကန်းဟုတ်လားဒီဘကန်းဆိုတာအတွင်းအာယနာ6ပါးဟိုဘကန်းဆိုတာအမြင်အာယနာ6ပါးညာကြီးပဲနော်ဟောတာလားဟုတ်လားအာတိဝိသောကမသုတ်တန်ဆိုတဲ့ငွေကြီးလေးကောင်အမကန်ထားပြီးတော့ဟောတာတဲ့သုတ်တန်မှာကျတော့အာယနာ12ပါးကိုဘယ်လိုတော့တာတော့အတွင်းအာယနာ6ပါးမျက်စိနာနာလျှာကိုစိတ်ကိုတဲစုပ်တဲကုပ်ကလေးတွေဘာမှမမောစရာအာကုစရာရှာဖွေလို့မတွေ့တဲ့အနှစ်သာရကင်းမဲ့တဲ့နော်ဘာကောင်းတာမှမရှိတဲ့တဲစုပ်တဲကုပ်ကလေးတွေအာကိုရမရှိတဲ့နေရာလေးပေါ့အပြင်အာယနာ6ပါးကိုကျတော့ဘယ်လိုပြောလဲအဲ့ဒီထဲမှာနော်မီးတို့ပြစ်ပြီးတော့မီးရှို့တဲ့ရွာပြစ်တဲ့မြကြီး6ရောင်လို့မဟုတ်လားဘာသူတွင်းနဲ့သူနော်စိတ်ဝင်စားတဲ့ကောင်းမြတ်စွာဘုရားအများကြီးဟောတာဟုတ်လားအဲ့လိုအာယတနာတွေနဲ့ပတ်သက်ပြီးတော့လိမ္မာကျွမ်းကျင်နေဆိုရင်ဒါဘာလို့ခေါ်တော့ပညာရှိလို့ခေါ်တယ်တဲ့လိမ္မာကျွမ်းကျင်အောင်လုပ်ရမယ်အထူးသဖြင့်ပုဂ္ဂိုလ်တ attva မဟုတ်ဘူးငါမဟုတ်ဘူးမျက်စိနာနာလျှာကိုစိတ်ရဲ့အစုဝေးဖြစ်တယ်လို့ဒါလေးကိုနားလည်ဖို့အရင်ကြိုးစားရတယ်။ပဝင်းကျင်မှာလည်းပုဂ္ဂိုလ်တ attva တွေမဟုတ်ဘူးနော်အယောင်နေအတန်နေအနက်နေအရာသာတွေအတွေ့အထိတွေနော်ဒီလိုမျိုးအာယုံသဘောတွေဖြစ်တယ်ဆိုတာကိုလည်းပဲနားလည်အောင်ကြိုးစားရတယ်နားလည်မှုဆိုတာအဆင်အမျိုးမျိုးရှိတာနော်ဒီလိုပြောလိုက်တာလေးကိုကြားလိုက်ုံညံ့နေနားလည်မှုပြီးသွားသွားပြီလို့ဆိုနိုင်ပါလားမဆိုနိုင်ဘူးနော်သုတမယညာနဲ့နားလည်တာရှိတယ်စိတ်နာမယညာနဲ့နားလည်တာရှိတယ်ဘာဝနာမယပွားများပြီးတော့ကိုတကယ်သိတော့တာနားလည်တော့တာလည်းရှိတယ်သူဆင်းတဲ့သူတန်ဖိုးကတော့အတီးတီးရှိတာပါပဲသို့တော့ဘာဝနာမယညာအဆင်နဲ့သိတဲ့အဆင့်ဒီရောက်အောင်တော့မြုံမှန်းချက်ထားပြီးတော့ကြိုးပမ်းအားထုတ်နိုင်မှုမလို့လားလို့တယ်ဒါအာယရဏကုသလောစဟောတိနော်။နောက်ပြီးတော့ပါတယ်တော့။ပရိစ္ဆသမုပ္ပါဒကုသလောဟောတိ။အကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်နေတဲ့သဘာဝတရားတွေ။ဘယ်ရာမှအကြောင်းကင်းပြီးတော့ဖြစ်နေတာမရှိဘူး။ဒါနဲ့ပတ်သက်ပြီးတော့ပါကျုပ်စလောဘုရားကြီးဟောတော်မူခဲ့တဲ့ဟောတော်မူထားတဲ့နောက်ပရိစ္ဆသမုပ္ပါဒနဲ့ပတ်သက်တဲ့နောက်ပြီးမှဆရာတွေကိုလေ့လာနိုင်ရအောင်ကောင်းတယ်။စနစ်တကျစပေနဲ့အညီနော်တွေးမဲ့လူတွေမေးမဲ့လူတွေကိုဆရာတော်ကြီးကကိုယ်တိုင်တွေးပြီးတော့ကိုယ်တိုင်မေးပြီးတော့ဘယ်နေရာမှာလူတွေတန်လျာဖြစ်နေတယ်နားလည်ဖို့ခက်ခဲတယ်ဒါတွေကိုသိမြင်နားလည်ပြီးတော့အသေးစားစနစ်တကျ
ကျေကျေပြန့်ပြန့်ဟောတာဟုတ်လားပရိစ္ဆေသမုပ္ပါဒါလေးကိုတော့ရမ်းခက်ပါလေပရိစ္ဆေသမုပ္ပါကိုလွယ်တယ်လို့ရှင်နန္ဒကရှောက်လို့မြတ်စွာဘုရားကအေးပရိစ္ဆေသမုပ္ပါကိုလွယ်တယ်လို့မပြောနဲ့မြတ်စွာဘုရားဟောတာလို့သာသိရတာကိုဟုတ်လားယုံကလေးတွေသမုဒ္ဒရာထဲမှာထောက်ရတရားရဖို့မလွယ်သလိုတာမန်လူတွေပရိစ္ဆေသမုပ္ပါမှာနားလည်ဖို့မလွယ်ဘူးတဲ့ဒီပရိစ္ဆေသမုပ္ပါအကြောင်းအကျိုးဖြစ်စဉ်ကိုနားမလည်ကြလို့ပဲတတ္တဝါတွေဟောဒီတန်တရားကြီးထဲမှာတန်တာကုလကဇာတာခြေဝင်ဥပေါင်းကြီးလို့ရှုပ်ထွေးနေကြတာတဲ့ကုလကန္တိကဇာတာနော်စာပေါင်းဆိုင်ကြီးလို့ရှုပ်ထွေးနေကြတာတဲ့ဒါကဓမ္မတုရှင်တို့ကွာမှာအရှုပ်တွေနဲ့နေရနော်အရှုပ်တွေနဲ့နေတာအရှုပ်တွေနဲ့နေတာနော်ကိုယ်နာကလှမ်းပြီးတော့တွေးကြည့်ရှင်းလင်းတာသိပြီးတော့မရှိဘူးမရှင်းနိုင်နေဘူးနော်သိချင်သားနော်လောမြတ်စွာဘုရားကပရိစ္ဆေသမုပ္ပါဒ်ရဲ့နည်းနည်းပုံကိုအများကြီးဦးဇင်းတို့အထူးသဖြင့်တန်ယုတ်ပါဠိတော်ထဲမှာပဲနိဒာနဝကတန်ယုတ်ပါဠိတော်ဆိုတာရှိတယ်။အဲ့ဒါပရိစ္ဆေသမုပ္ပါဒ်နဲ့ပတ်သက်ပြီးတော့အတိကတဟောထားတဲ့အပိုင်းစုပဲ။သောတော်ကသလာယတနာဝကဆိုတာရှိတယ်လို့နိဒာနဝကဟုတ်လား။နိဒာနဆိုတာအကြောင်းတဘာဝအကြောင်းအကျိုးသဘောကိုအတူချုပ်ပြီးတော့သူကပြောထားတဲ့သဘောပါပဲ။အဲ့ဒါပရိစ္ဆေသမုပ္ပါဒ်နဲ့ပတ်သက်ပြီးတော့ဟောပြောချက်တွေကိုလေ့လာခြင်းနဲ့ဆိုရင်အဲ့ဒီနိဒာနဝကတာယုတ်ပါဠိတော်ကိုလေ့လာဖို့ရှိရပေါ့နော်။ဒီမှာတော့မြတ်စွာဘုရားကအနုလုံပတိလုံအချင်းလေးပဲဟောပါတယ်။အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဒါကိုပြောမယ်ဆိုရင်တော့တရားကရှိနေဟုတ်လား။မသိမှုဒီလိုတော့အကြောင်းကြောင့်ပြုကြတာပြုလို့ဖြစ်ကြတာဟုတ်လား။ပရိစ္ဆေသမုပ္ပါဒ်ကိုအကျေဟောနေလို့နောက်ထပ်ဥဒ္ဒံတစ်ခုရှိသေးတယ်ပြောဖို့ရပါလားဟုတ်လား။အဲ့တော့ထားတော့နော်ပညာရှိတယောက်ဖြစ်ကျင်တယ်ဆိုလို့ရှိရင်အချင်းချုပ်နားလည်ရမှာကလေအကြောင်းအကျိုးဖြစ်စဉ်တွေကိုနားလည်ရမယ်။ဖန်ဆင်းလို့ဖြစ်တာတာမဟုတ်ဘူး။နော်အကြောင်းမဖြစ်နေကြတာမဟုတ်ဘူး။သူ့အတူအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်နေတာ။ဒီနေရာမှာလူတော်တော်များများမေးကြတဲ့မေးခွန်းတစ်ခုကဘယ်အကြောင်းကအစလေလို့အစကိုသိကျင်တဲ့ပြဿနာနော်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့အဲ့ဒါပါကျုပ်ဆိုတော်ဘုရားကြီးရှင်းတာလားအရင်ကောင်းတာပဲ။နော်အကြောင်းမဲ့တဲ့အကြောင်းဆိုတာမရှိဘူးတဲ့ဘယ်အကြောင်းဖြစ်ဖြစ်အကြောင်းရှိရင်အဲ့ဒီအကြောင်းရဲ့အကြောင်းကိုထပ်ဆိုင်ရင်အကြောင်းကတော့တွေ့ဦးမှာပဲဒါပေမဲ့လူတွေကအစကိုအရင်သိချင်းဟုတ်လားဒီဥစ္စာကအဲထိုင်ပြီးတော့စဉ်းစားယုံညံ့နေတော့မသိနိုင်ခက်တာကလူတွေကကိုသိချင်းတဲ့အကြောင်းရာကအရင်နည်းနေတယ်ဒါပေမဲ့ကိုစိုက်ထုတ်တဲ့အရင်ဒီကအရင်နည်းတယ်လို့ထင်သိချင်းတဲ့အကြောင်းရာနဲ့စားလို့ချင်းစိုက်ထုတ်တဲ့အရင်ဒီကဒီလောက်နဲ့မရနိုင်ก็ทายပြီးတော့စဉ်းစားယုံညံ့နေတချို့အကြောင်းအရာတွေကဘယ်သိနိုင်မှာတော့ဟုတ်တယ်မဟုတ်လားသိဖို့ဆိုလို့ရှိရင်စ조사အထုံးမှုအများကြီးရှိဖို့လိုတယ်အပိုင်းနေမရှိဘူးလားရှိရတော့ဒါတော့အဲ့တော့ဦးဇင်းတို့ပညာရှိတယောက်ဖြစ်ဖို့အတွက်လိုအပ်တဲ့အရည်သွေး၄ချက်ထဲကနံပါတ်3အရည်သွေးကပါလေပရိစ္ဆေသမုပ္ပါဒ်အကြောင်းအကျိုးဖြစ်စဉ်တဘာဝတရားတွေကိုနားလည်ရမယ်လိမ္မာရမယ်ကျွမ်းကျင်ရမယ်နောက်နံပါတ်4ပြည့်စုံရမယ်အရည်သွေးကဌာနဌာနကုသလောစာဟောတိရာဌာနဟုတ်ပြီမဟုတ်ပြီတို့မှလိမ္မာကျွမ်းကျင်ရမယ်တဲ့။နောက်အဲ့ဒီအချက်ကြတော့ပြောစရာနည်းနည်းကောင်းအဲ့ဒီမှာမြတ်စွာဘုရားကဘာတွေဟောထားတော့စိတ်ဝင်စားတဲ့အရာလေးရှိ။အနန္တတဲ့အဲ့ဒီလောကကြီးမှာသောတပတ္တိမဉ္ဇဉ်ပူဉ္ဇဉ်ကိုရထားတဲ့သစ္စာ၄ပါးကိုထုတ်ထွင်းပြီးတော့သိထားတဲ့သောတပန်ပုဂ္ဂိုလ်တယောက်အနေနဲ့ဟောဒီသင်္ခါရတရားတွေနဲ့ပတ်သက်ပြီးတော့ဓာရီဟာတည်မြဲတယ်လို့နှိမ့်စလို့ယူဆရအကြောင်းမရှိတော့ဘူးတဲ့။ပုထုဇဉ်တို့ဒီသာနဲ့အိဆတီးမြဲတယ်လို့ယူဆရအကြောင်းရှိနေသေးတယ်တဲ့။တဘာဝတရားတွေရဲ့ပုံမှာဒါဟာဒုက္ခပဲအကောင်းနေပဲလို့သောတပန်ပုဂ္ဂိုလ်တယောက်အနေနဲ့ယူဆရအကြောင်းရှိတော့ဘူးတဲ့။ပုထုဇဉ်တတ္တဝါတို့ဒီသာနဲ့သင်္ခါရတရားတွေကိုဒုက္ခလို့ထင်မှတ်မှားစရာအကြောင်းရှိနေတာတဲ့။ဒီသင်္ခါရတရားတွေရဲ့ပုံမှာဒါဟာအတ္တလို့အယူဆမှားစရာအကြောင်းသောတပန်နေမှာမရှိဘူးတဲ့။ပုထုဇဉ်တို့မှာသာနဲ့အတ္တလို့အယူဆမှားတဲ့အကြောင်းရှိနေတာလေလက္ခဏာကြီးသုံးပါးနဲ့ပတ်သက်ပြီးတော့ပြောရအောင်နိစ္စဒုက္ခအနတ္တလို့သူတို့ကလောက်သွားပြီးတော့နားလေပေါ့နိစ္စဒုက္ခအတ္တလို့အယူဆမှားကြတဲ့အကြောင်းမရှိတော့ဘူးဥဒ္ဓုရှင်တွေကတော့သဘာဝတရားတွေကိုနိစ္စတည်မြဲတယ်လို့လက်ထင်ချင်းထင်မယ်ဒုက္ခကောင်းတယ်လို့လက်ထင်ချင်းထင်မယ်အတ္တနော်ငါလို့အနှစ်သာရရှိတယ်လို့နော်ဒီလိုအခိုင်အမာသဘောနဲ့ထင်တာမျိုးရောမရှိနိုင်ဘူးလားရှိနိုင်တယ်သောတာပန်နဲ့ပုထုရှင်တို့ရဲ့ကွဲပြားခြားနာချက်ကိုအဲ့လိုအရင်စပြောတာအဲ့ဒါကိုသိတယ်မြင်တယ်နားလည်တယ်ဆိုရင်ဒါအကြောင်းဟုတ်ဒီမဟုတ်ဒီကိုသိတာနော်သောတာပန်မှာ
လက္ခဏာ3ပါးနဲ့ပတ်သက်ပြီးတော့အယူဆမှားကြအောင်မရှိဘူးပုထုဇဉ်မှလည်းရှိနိုင်တယ်ပေါ့နောက်တစ်ချက်ဗာထပြောပြန်တော့တောတပတိမေညာညားထားတယ်အဲ့ဒီတောတပံပုဂ္ဂိုလ်တွေဟာတဲ့ပြင်းစံတတိယကံ၅ပါးကိုလုံကျူးစရာအကြောင်းမရှိတော့ဘူးတဲ့တော့အမိတ္တဆရာအကြောင်းမရှိတော့ဘူးဖိတ္တဆရာအကြောင်းမရှိတော့ဘူးယန္တာတဆရာအကြောင်းမရှိတော့ဘူးဘုရားသွေးသိမ့်တရားလို့ဆရာအကြောင်းမရှိတော့ဘူးတန်ခါသိမ့်ခွဲဆရာအကြောင်းမရှိတော့ဘူးနောက်ပြီးတော့မြတ်စွာဘုရားမတစ်ပါးတခြားသောပုဂ္ဂိုလ်ဒါဆရာပဲလို့ဆရာတင်ဆရာအကြောင်းလည်းမရှိတော့ဘူးတဲ့၆မျိုးပြောရနော်ယေဇနန္တိယကံ၅ပါးရဲ့ဘုရားမတစ်ပါးတခြားဆရာကိုညွန်ပြတယ်အနေထားမျိုးမရှိတော့ဘူးတဲ့ပုထုဇဉ်တို့ဒီသာလည်းယေဇနန္တိယကံ၅ပါးကိုလည်းလွန်ကျူးနိုင်သေးတယ်ယေရှုဗျာမတပါတခြားသောပုဂ္ဂိုလ်ကိုဆရာအနေနဲ့လည်းပဲညွန်ပြနိုင်နေတယ်။ဒီနေ့မှာဆရာဆိုတာကတော့ပဆံရဖို့ရှားဖို့လောကီအတ္တပညာတွေကိုသင်ပေးတဲ့ဆရာမျိုးကိုညွှန်ညွှန်းတာမဟုတ်ဘူး။တန်တရာဝိတုခကလွတ်မြောက်နိုင်တယ်ဆိုတဲ့အထင်အမှတ်နဲ့ယုံကြည်တဲ့ဆရာကိုပြောတာ။ဟုတ်လား။အဲ့ဒါသောတာပန်နဲ့ပုထုဇဉ်တို့ရဲ့ကိုပြချမ်းသာခြင်း။နောက်ပြီးတော့ယေရှုဗျာဘာဟောတော့အနန္တာတဲ့ဟောဒီလောကဓာတ်တစ်ခုမှာဖျားနဲ့ဆူမရှိမနှောင်းတပြိုင်တည်းတည်းပွင့်စရာအကြောင်းမရှိဘူးတဲ့စကြဝဠာမင်းနှစ်ပါးတပြိုင်တည်းတည်းမရှိမနှောင်းဖြစ်စရာအကြောင်းမရှိဘူးတဲ့ဒါလောကကြီးရဲ့သဘာဝကိုဝေဖန်ပြရအောင်နော်ပြီးတော့ဟောဒီကဘာလောကကြီးမှာမိမသားတွေဟာဖျားဖြစ်စရာအကြောင်းမရှိဘူးတဲ့ယောက်ျားတို့သာနဲ့ဖျားဖြစ်မဲ့ဆိုရင်ဖြစ်နိုင်တယ်ဟုတ်လားပြီးတော့ပြောလို့ဆိုတော့တရားမင်းမဖြစ်နိုင်ဘူးတဲ့မန္တမဖြစ်နိုင်ဘူးတဲ့ဗြမာမဖြစ်နိုင်ဘူးတဲ့ယောက်ျားတို့ဒီတားနဲ့ဖြစ်မဲ့ဆိုရင်ဖြစ်နိုင်တယ်တဲ့ဟုတ်ဖြစ်ချင်တယ်ဆိုလို့ရှိရင်တရားကြီးတကမာကြီးတွေအနေနဲ့မလုပ်ဖို့လိုတော့ယောက်ျားတိဖြစ်အောင်အရင်လုပ်ဖို့လိုတယ်ပေါ့နော်ဒါကိုပြောတာပြီးတော့မြတ်စွာဘုရားအဲ့ဒီမှာဆက်ပြီးတော့အရေးပါတဲ့တော့ဌာနဌာနကုသလညာအဲ့ဒါကတော့ဘေးတပေါင်းတို့အောင်လို့စိတ်ထဲမှာဆွဲအောင်မှတ်ရအဲ့ဒါပါတော့ဆိုတော့ဒုစရိုက်တရားနဲ့သူစရိုက်တရားတို့ရဲ့ဖြစ်နိုင်ခြင်းမဖြစ်နိုင်ခြင်းအဲ့ဒါကိုအသေးစိတ်လေးမြတ်စွာဘုရားဟောတယ်။ဒါကိုဦးဇင်းကတော့အချင်းချုပ်ပြီးတော့ပဲပြောပါမယ်။ဒုစရိုက်တရားတွေဟာတဲ့နှစ်သက်စရာကောင်းတဲ့မျက်နှိုးစရာကောင်းတဲ့ကောင်းမွန်တဲ့အကျိုးရလဒ်တွေထွက်လာစရာအကြောင်းမရှိဘူးတဲ့။နှစ်သက်စရာမကောင်းတဲ့မျက်နှိုးစရာမကောင်းတဲ့နော်ဆက်ဆုပ်စရာကောင်းတဲ့ဆင်းရဲတဲ့အကျိုးရလဒ်တွေထွက်လာစရာအကြောင်းသာရှိတယ်တဲ့။ဒုစရိုက်တရား၁၀ပါးလိုတိုင်းသိရနော်။အနေအထားပြောခဲ့တယ်လို့ထင်ပါတယ်ဟုတ်လားကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်အသေးစိတ်တော့မပြောတော့ပါဘူးဟုတ်လားအဲ့ဒီဒုစရိုက်တရားတွေဟာနော်ตายာစရာကောင်းတဲ့မမောစရာကောင်းတဲ့နှစ်သက်စရာကောင်းတဲ့ချမ်းသာတဲ့အကျိုးရလက်ထွက်စရာအကြောင်းမရှိဘူးတဲ့မနှစ်သက်စရာဆင်းရဲတဲ့မကောင်းတဲ့အကျိုးရလက်တွေလာနေထွက်လာစရာအကြောင်းရှိတယ်တဲ့နော်ဒုစရိုက်တရားတွေကြာတော့အဲ့လိုမဟုတ်ဘူးတဲ့ဒုစရိုက်တရားတွေကြာတော့ဘယ်လိုလဲနော်ဆင်းရဲတဲ့လူချင်းစရာမကောင်းတဲ့နှစ်သက်စရာမကောင်းတဲ့ဆင်းရဲတဲ့အကျိုးတွေဖြစ်လာစရာအကြောင်းမရှိဘူးတဲ့လူချင်းစရာကောင်းတဲ့မမောစရာကောင်းတဲ့ကောင်းမွန်တဲ့အကျိုးရလဒ်တာထွက်လာစရာအကြောင်းရှိတယ်တဲ့ဆန်းကျင်ပဲလေးတွေရှင်းရှင်းပြီးတော့ဟောတာကိုလည်းဦးစင်ကသဘောကျတယ်ပို့ပြီးတော့သူကအဲအားပါတယ်ပေါ့နော်နားလေရတာပို့ပြီးတော့အားပါတယ်ဆိုလိုတာကဒုစရိုက်တရားဆိုတာမကောင်းစရာအကြောင်းမရှိဘူးမကောင်းစရာအကြောင်းသာရှိတယ်ဒုစရိုက်တရားဆိုတာမကောင်းစရာအကြောင်းမရှိဘူးကောင်းစရာအကြောင်းသာရှိတယ်လို့ပြောတာဒါကြောင့်ကောင်းခြင်းဆိုခြင်းဆိုတာတတ္တဝါတွေရဲ့ဆန္ဒပေါ်မှာမူတည်တာမဟုတ်ဘူးတတ္တဝါတွေပြုတ်လုထတဲ့ဒုစရိုက်ဒုစရိုက်တရားပေါ်မှာသာနေမူတည်တာဟုတ်တယ်မို့လားဒါကိုပြောတာနော်အဲ့ဒါဆက်ပြီးတော့မြတ်စွာဘုရားကအရှိကြည့်ပြီးတော့ပြောတဲ့အပိုင်းလေးတစ်ခုရှိတယ်အဲ့ဒါဘာလို့ဆိုတော့အာနန္ဒာတဲ့ဒုစရိုက်တရားတွေဆိုတာနတ်ပြည်ကိုရောက်ကြအကြောင်းမရှိဘူးတဲ့ငရဲကြတဲ့အကြောင်းသာရှိတယ်တဲ့ဒါကြတော့တိတိလင်းလင်းကိုအဲ့တန်ဟောတယ်ဟုတ်လားနတ်ပြည်ကိုရောက်ကြအကြောင်းမရှိဘူးတဲ့ငရဲကိုရောက်ကြအကြောင်းသာရှိတယ်သူစရိုက်တရားတွေကြတော့ငရဲကိုရောက်ကြအကြောင်းမရှိဘူးနတ်ပြည်ကိုရောက်ကြအကြောင်းသာရှိတယ်တဲ့အဲ့ဒါဦးဇင်းတို့ဌာနကုသလောစာဟောတိတိဆိုတဲ့ပညာရှိတို့ရှိတဲ့ရှိတဲ့တဲ့လေးခုမြောက်အကြီးသေးရဲ့ခေါင်းစဉ်ရဲ့အောက်မှာတိစရာလေးတွေကြတော့အများကြီးအသေးစိတ်ရှိမနေဘူးလားရှင်ရနော်သောတာပန်ပုဂ္ဂိုလ်နဲ့ပုထုရှင်ပုဂ္ဂိုလ်တို့ရဲ့ကိုပြချမ်းသာချက်ပြရမယ်နော်သောတာပန်တွေဟာလက္ခဏာ3ပါးနဲ့ပတ်သက်ပြီးတော့ယူဆမှကြကြအောင်အရှိဟုပြင်ဆင်တဏ္ဍိယက5ပါးနဲ့ပြာမတစ်ပါးတန်တရာမလွတ်မြောက်အောင်ဆွမ်းဆောင်နိုင်တဲ့တခြားဆရာကိုညွှန်ပြကြကြအောင်အရှိဟုပုထုရှင်တို့သိတာနဲ့အဲ့ဒီလိုမကောင်းတဲ့အနေထားတွေရှိနိုင်တယ်ဟုတ်လားပြီးတော့ပါတော့ကမ္ဘာလောကကြီးမှာဘုရားနဲ့ဆုပွင့်စရာတိုင်းနဲ့တည်းပွင့်စရာအကြောင်းမရှိဟုစကြဝဠာမင်းတိုင်းနဲ့ဖြစ်စရာအကြောင်းမရှိဟုန
ကျောင်းသားနဲ့မိမသားတို့ရဲ့ဖြစ်နိုင်ခြင်းမဖြစ်နိုင်ခြင်းအဲ့ဒါကိုပြောတာမရှိဘူးလားရှိတယ်နောက်ဆုံးပြောလိုက်တာကပါလေဒုစရိုင်းနဲ့သုစရိုင်းတို့ရဲ့ဆွမ်းရည်တက်တည်နော်အဲ့ဒါတွေကိုဒကာမတို့ကြီးတို့နားလေထားမယ်တိထားမယ်မြင်ထားမယ်ဆိုရင်အဲ့ဒါကလေဌာနဌာနကုသလောသာဟောတိအကြောင်းဟုတ်တည်မဟုတ်တည်ကိုလိမ္မာကျွမ်းကျင်တာလောကကြီးနဲ့ပတ်သက်ပြီးတော့ဒါတိထားတဲ့နဲ့နားလေထားတ
ဒါတုကုသလောဇာဟောတိဓာတိကိုလိမ္မာကျွမ်းခြင်းရအာယတနာကုသလောဇာဟောတိအာယတနာတွေမှာလိမ္မာကျွမ်းခြင်းရပဲပရိစ္ဆေသမုပ္ပါဒကုသလောဟောတိအကြောင်းအကျိုးဆက်ဆက်ဖြစ်ပေါ်နေတဲ့သဘာဝတရားတွေကိုလိမ္မာကျွမ်းခြင်းရပဲထာနာထာနာကုသလောဇာဟောတိအရာထာနာဟုတ်ဒီမဟုတ်ဒီလိုနိုင်လိမ္မာကျွမ်းခြင်းကိုရှိရမယ်အဲ့လိုမျိုးရှင်းရတဲ့နာကိုမြတ်စွာဘုရားကဟောလိုက်တဲ့အခါမှာရှင်းရတဲ့နာကဒီ
ဘာဒေသနာတို့ခေါ်ပါလေဒီဒေသနာရဲ့ခေါင်းစဉ်ကိုဘယ်လိုတက်မလဲပေါ့မေးတဲ့အမေကအဲ့တော့မြတ်စွာဘုရားကအနန္ဒာရဲ့ဒီဒေသနာကိုဘဟုဓာတုကသုတ္တံလို့ဘဟုဓာတုကဒေသနာလို့သင်မှတ်တဲ့နဲ့ဓာတ်တွေကိုအသေးစိတ်ခွဲခြမ်းဝေဖန်ပြီးတော့ပြောတဲ့ဒေသနာပေါ့နော်နောက်ထပ်ဆက်ပြီးတော့မြတ်စွာဘုရားကစတုပရိဝတ္တဒေသနာလို့လည်းသင်မှတ်တဲ့နဲ့တဲ့နောက်၄မျိုးသောအရာဌာနနဲ့ဝေဖန်ပိုင်းခြားပြီးတော့ဟောတဲ့ဒေသနာပေါ့နောက်ထပ်တစ်ခုပြောတာကဓမ္မဒါသတရားမှန်လို့လည်းဒါကိုသင်မှတ်တဲ့နဲ့တဲ့အမှန်ကိုထောင်ကြည့်လိုက်ရင်မြင်ရတဲ့လိုမျိုးတဘာဝတရားတွေရဲ့အကြောင်းကိုမှတ်မှန်ကန်ကဝေဖန်ပြီးတော့ပြထားတယ်ဆိုတဲ့အတိတ်ပဲပေါ့နော်။နောက်ပြီးတော့ထပ်ပြောတာကအမတဒုံဒုပိဒေသနာ။အမြိုက်စီကြီးကိုတီးလိုက်တယ်လို့လည်းပဲအတိတ်ပဲရတယ်တဲ့ဒီဒေသနာကို။နော်။အနုတ္တရသင်္ကမ္မဝိဇယဒေသနာလို့ဒီလိုလည်းမှတ်ရတယ်။နော်အနုတ္တရဆိုတာအတုမရှိသင်္ကမ္မဆိုတာစစ်ပွဲဝိဇယဆိုတာအောင်မြင်တာနော်။အတုမရှိစစ်ပွဲကြီးကိုအောင်မြင်တာဒါကဓာတ်တွေအကြောင်းကိုအရှင်တို့ပေးတဲ့ဘောင်းတို့တို့ဘယ်စစ်တီလိမ္မာကျွမ်းကျင်ရမလဲအာယတနာတွေပြိဿနမုပ္ပတ်တွေကိုဘယ်စစ်တီလိမ္မာကျွမ်းကျင်ရမလဲဆိုတဲ့အပိုင်းကိုတော့ဝေမှာဖို့လိုမယ်နော်ဟုတ်လားဒါကအရှင်တို့ပညာရှိသူတော်ကောင်းဆိုတဲ့စကလုံးနှလုံးထဲကပညာရှိဆိုတဲ့စကလုံးနဲ့ပတ်သက်ပြီးတော့ဒါဘုဟုဓာတုကသုတ်တန်တွေကိုအရှင်တို့ပြောပြတာဟုတ်လားဆက်ပြီးတော့ပြောမှာကဘာလို့သူတော်ကောင်းတယ်ဟောဒါတည်းရလည်းပဲနော်အရင်နားလေစရာကောင်းတယ်ဟိုနားလေပြီးရင်လည်းပဲစိတ်ထဲမှာစွစွမြဲမြဲလေးမှတ်သားထားစရာကောင်းတယ်အောင်ဆိုလူတိုင်းပညာရှိပဲဖြစ်ချင်မှာပဲလေပညာမဲ့တော့ဖြစ်ချင်မှာမဟုတ်လူတိုင်းသူတော်ကောင်းကြီးမဖြစ်တော့သူရုပ်မာကြီးတော့မဖြစ်ချင်ဘူးလေဟုတ်လားသူတော်ကောင်းပဲဖြစ်ချင်မှာပဲမဖြစ်သေးတော့မှဖြစ်ဖို့တော့တော့ရည်ရွယ်ချက်ကတော့အသိဉာဏ်ရှိရင်ရှိနေမှာပဲဟုတ်တယ်မို့လားအဲ့လိုဆိုရင်ဒီစကလုံးလေးနှလုံးရဲ့မျက်နှာစရာကောင်းတဲ့အနေအထားလေးတွေကိုအတိတ်ပဲနဲ့တကွာကိုယ်စိတ်ထဲမှာစွဲနေမယ်ဆိုရင်အရင်ကောင်းမှာဟုတ်လားဒါဒီသမ္ပုရိသသုတ်တံကိုမြတ်စွာဘုရားယဟန်တော်တွေကိုဟောတာယဟန်တို့တဲ့ဟောဒီလောကကြီးမှာသူတော်ကောင်းတို့ရဲ့စိတ်ဓာတ်သူယုံမာတို့ရဲ့စိတ်ဓာတ်ဆိုတာရှိတယ်တဲ့ဘယ်လိုစိတ်ဓာတ်မျိုးရှိရင်သူတော်ကောင်းတို့ရဲ့စိတ်ဓာတ်လို့ခေါ်မလဲဘယ်လိုစိတ်ဓာတ်မျိုးရှိရင်သူယုံမာတို့ရဲ့စိတ်ဓာတ်လို့ခေါ်မလဲဒါလေးကိုမြတ်စွာဘုရားဝေဖန်ပြတာယဟန်ဒီကိုအဓိကဟောတာဖြစ်တဲ့တွေ့ကြောင်ယဟန်ဒီနဲ့ပတ်သက်ပြီးတော့ပဲဟောထားတယ်။သို့တော့လူတွေနဲ့မသက်ဆိုင်ဘူးလားဆိုတော့လည်းမဟုတ်ဘူးသက်ဆိုင်။ဘယ်လိုဟောတော့ဆိုတော့ယဟန်တို့တဲ့ဒီသာသနာမှာတချို့သောယဟန်တွေဟာအလွန်မြတ်တဲ့အမျိုးအနေယဟန်ပြုလာကြတာ။မြတ်စွာဘုရားလက်ထက်ကအိန္ဒိယမှာနော်ဇန်နိုင်ဇန်မြင့်ဆိုတာနော်အမျိုးအယုတ်အမျိုးအမျက်ဆိုတာကသူတို့ကအလွန်စကားပြောတာဟုတ်။ဟုတ်လား။ကျိုးစွန်ထီလို့တောင်ရတာမဟုတ်ဘူးလူချင်းတူပဲမလို့နော်အတူတူစားလို့လည်းမရနော်ဇန်နေဇန်မြင့်ခွဲခြားတဲ့အများကြီးရှိအဲ့ဒါအမျိုးမြတ်တဲ့အမျိုးကနေပြီးတော့ရဟန်းပြုလာတဲ့ပုဂ္ဂိုလ်တရားသူစဉ်းစားတယ်ဘလို့စဉ်းစားတော့ငါကအမျိုးမြတ်တယ်ဟိုပုဂ္ဂိုလ်တွေကယုံညံ့တဲ့အမျိုးကနေရဟန်းပြုလာတာဒါကြောင့်သူ့ကိုယ်သူတစ်ဆင့်မြင့်ပြီးတော့တွေ့တယ်အမျိုးညံ့တဲ့ဘက်ကဖြစ်လာတဲ့ရဟန်းတွေကိုတစ်ဆင့်နှိမ့်ပြီးတော့တွေ့တယ်ကိုကိုကိုမြင့်တယ်နဲ့သူများကိုနှိမ့်ချတယ်။စားတယ်ကတော့အဲ့လိုလေးပြောတယ်ဟုတ်လား။ကိုကအမျိုးမြတ်တဲ့အနေထားနဲ့ယဟန်ပြူလာလို့အမျိုးမမြတ်တဲ့နေရာကနေယဟန်ပြူလာတဲ့ပုံပေါ်တွေကိုမလုပ်တော့နှိမ့်ချ။ကိုကိုကိုမြင့်တယ်နဲ့သူတစ်ပါးကိုနှိမ့်ချ။အဲ့ဒါသူယုံမာတို့ရဲ့စိတ်ဓာတ်ပဲတဲ့။ဒါလေးကိုအချိန်ကအချင်းအရင်နားလည်ထားရနော်။သူတော်ကတို့ရဲ့စိတ်ဓာတ်ကြတော့အဲ့လိုမဟုတ်ဘူးတဲ့။မြတ်တဲ့အမျိုးကနေသူယဟန်ပြူလာတာပဲ။ဟုတ်လား။ဒါပေမဲ့သူကတော့ဘယ်လိုစဉ်းစားတော့အော်အမျိုးမြတ်လို့လောဘဒေါသမောဟကုံတာမဟုတ်ဘူးတဲ့ဟောအရင်သဘောကျတဲ့ဥစဉ်ကဒီစကားလေးဒါကလူလုံးကိုယ်ကောင်းထဲမှာအခြေခံနေနဲ့ခိုင်ခိုင်မာမာရှိနေရမယ်ခံယူချက်တစ်ခုပဲ
ဟုတ်လားအောက်ထပ်လည်းဆက်ပြီးတော့အများကြီးသူကပြောမှာနဲ့ဆက်ချောင်းပြောတော့အောင်ဥစဉ်မှတ်ထားတာရှိတယ်။ဟုတ်သူပြောပါလေအများကြီးပဲ။အမျိုးမြတ်လို့လောဘဒေါသမောဟကုန်သွားတာမဟုတ်ဘူးတဲ့။ကောင်းကောင်းကျင့်တယ်မှန်မှန်ကျင့်တယ်ဆိုလို့ရှိရင်ဒါဟာချင်းမွားစရာကောင်းတယ်။ဒါကြောင့်အမျိုးမြတ်ချင်းဒီဟုတော့အကြောင်းကြောင့်ကိုကိုကိုမြင့်တင်တာမရှိဘူး။သူတို့ဘာဘုံနှိမ့်ချတာမရှိဘူးတဲ့။အ
Saya bila mian suap ya jauh ni, yang lu dah di dalam nama tu yang ni dah. Alun cici de amiwa de yang cilar de. Amiwa di dalam lembu lau dalam suap ya hor. Cici de amiwa cilar. Yang tanya mana kau na aku, inyong na netu de lu, jengar lu lu ber, na de lu, bukan? Dia pun ada kerana dia mada belum yang pun ada lor, sama cimi. So tu kalau dia balik, mian de amiwa kuah balik, cici de amiwa de. Cici de amiwa cilar de buku cici de yang, macici de amiwa cilar de yang ni aku. Tetapi nabi ramai yang itu kudu, yang dia ni terbawa kau, nihcara, rasa ni bahal eh, dia umat saja. Cijere anjure madupsi lo lomba roda moha kung dua ramahu kau, kau ngom mom mom ni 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 cemerlang dah cimo dah dabe lo mama kengati biro. Cijere anjure madupsi lada kau, cangju biro kau kau yang dia nama siu terbawa kau nihcara, misi, rasa ni bahal eh, terbawa saja aje. Nota cahaya cewa ni amiwa ni yang cila ni de. Nota allo allo cahaya cewa ni mahatala, no allo allo cahaya cewa ni amiwa ni yang cila. Beti beti biro pasi lo, beti ji lo ciri no. Amiwa bukan amiwa biro, le amiwa biro de. Ho la, ada se biro. Tiada cewa la de yang dewa. Tu ye si dekan yang dalam pisuban sasamu yang dalam. Di tanah nama di loka mana tu apa sih lah tensa lah le cuaca lah le nama jila le, na? Jadi nama jila le cuma di bogoa, nama jila bogo le, di bogo dia tamana, tamama bahasa sama masih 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 belu, ha? Kau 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 mien dem biro tensa cuaca mu masih dia tensa bogo le, kau si dia tensi le, kau jangan kau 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 tensi le tu mian kau tensi le, ada apa le? Tu yang masih dia tensi le. Tetapi cuaca lo aduk mahal buat eh, tiada ada cuaca ada, nama ji eh, tapi me, tiada cuaca lo nama ji lo lupa doa moha kung nama mahal bu, buah mah ji bahasa mereka dengan lupa doa moha kung mu beri, aduh dah lu kain dah no di itu ya dah jaja mulu sedoa dah lu kau ni mah suai dah mesra ada ubjora, hula, tiada cuaca lo lupa doa moha kung nama mahal bu, kau ngam cie mesra lu sih, mian lu dah daji beri, cie mau dah daji beri, aduh makan ni mian si dia tuaja. เทียนชาเจ้าจ้าจินตีอุดรเจ้าเจ้าตุกุตุมีเดนามชิวบัดเทียนชาเมื่อเจ้าจ้าเด็กปกุเรวหนึ่งชาละเลยมีชิวอะไรเช่นนั้นเลยตัวเราฟังเสียงได้แต่เทียนชาเจ้าจ้ามูพิวานอ๋อยาตัวเพียงดูเรวะเทียนชาเจ้าจ้าลาบิสุลุยเชียนอุดรมีปกุกุตุมีอะไรมันดูโลเทียนลาเด็กไปง่ายเสียงสิบเจ็ดเจ้าเขาเนี่ยเนี่ยทำอยู่มโหบุลาเด็กเรื่องงานมันดูเรื่องเดียวมันดูสุดาอุเซงงานบ้านเนี่ยจีบีโลคุยเจนเลยสุดาแล้วว่าเราได้เนี่ยเนี่ยเนี่ยไ
မတူနာမည်ကြီးတဲ့လူနဲ့နာမည်မကြီးတဲ့လူမတူဆိုတာကတော့သိပြီးတော့ပြောစရာမလိုဘူးလို့ထင်ပါတယ်ဟုတ်လားနာမည်ကြီးလို့မြင့်လေလို့ပြောလို့မရဘူးနာမည်မကြီးလို့နှိမ့်လေလို့လည်းပြောလို့မရဘူးအနှိမ့်မြင့်ဆိုတာဘာကိုကြည့်ပြီးတော့ထုံးချက်မှာတော့လောဘဒေါသအနေများနဲ့ကြည့်ပြီးတော့ဆုံးဖြတ်လောဘဒေါသမောဟများရင်အရင်နှိမ့်လောဘဒေါသမောဟနည်းရင်အရင်မြင့်လေဒါပဲဟုတ်လားအဲ့ဒါဆက်ပြီးတော့မြတ်စွာဘုရားဟောတယ်။ဒါယဟန်နေကိုဟောတာဆိုတော့ယဟန်လောကမှာဖြစ်နေတဲ့အနေအထားတွေဒီထဲမှာတော့တော်တော်များများပါတယ်ပေါ့နော်။တချို့ယဟန်တွေကလက်လဘအယံများတယ်ဟော။ဒါတော့ရှေးကံနဲ့လည်းဆိုင်နေပေါ့နော်။တချို့ကြတော့လည်းပဲလက်လဘများအောင်ဒီဘဝမှာယဟန်နဲ့မတူဘဲနဲ့နေတာမျိုးလည်းရှိ။အဲ့လူတွေကိုလူပေါင်းပေါင်းပြီးတော့လက်လဘပေါနေတဲ့ခွင့်ကြီးတွေလည်းအများကြီးရှိ။ဒါကြောင့်စားထဲမှာတော့ရတယ်ရှိတယ်။တော့ထောပတ်အိုးတဲ့ကိုတဲ့လက်ညှိုးလေးကိုဖြောင်းနေအောင်ထိုးပြီးတော့ဆွဲနှုတ်လိုက်ရင်ဘာမှပါမလာဘူးတဲ့။နော်အဲ့ဒီတော့ဟိုလည်းညှိုးလေးကိုကောက်ပြီးတော့ဆွဲလိုက်မယ်ဆိုရင်တော့အများကြီးပါလာတယ်။အပြောတာလို့နော်လူတွေကိုမယိုးသားတဲ့စိတ်နဲ့ပေါက်လို့ရှင်လက်လာပါဆိုတာရတတ်တယ်လို့ပြောတာ။ဟုတ်လား။ဖြောင်းပြီးတော့ဆွဲထုတ်လိုက်မယ်ဆိုရင်တော့ဘာမှပါမလာဘူးလေ။ကောက်ပြီးတော့ဆွဲထုတ်လိုက်ရင်ပါလာတယ်တဲ့။ဒီဥမာလေးကိုဆွဲနေတာဟုတ်လား။တော့လက်လာပါပေါ်တိုင်းလည်းပဲတချို့ကသွေယိုသားယိုပေါ်တာဟုတ်ချင်မှာဟုတ်မယ်။လက်လာပါပေါ်တာရဲ့နောက်ွယ်မှာအရာဆက်စုပ်ကြောင်းတဲ့အနေအထားတွေရှိနေတာလေဖြစ်နိုင်တယ်ဟုတ်လား
kain nausun bahajau mepopo, yuda da mepopo, yuma da mepopo, bola bijen show luri apa le, ma bola luri go, cendiri le, koko go, cendiri le, tapa le, tiu masih dia mana, show jadu aduh mahal, lala apa bola, tu tu bapsi le, lala apa bola, lala apa bola, lupa roda muka kuna mahal, kau ngomcing, ni nudai dek cuma dek. Elu cina sini biro, tu yang awak ni cara tu kau tu ni deh na, siu, lapa lo, ramasih. Lari ni ama, lala apa polu, lupa doa moha, kau nak mufu sudah nempat biro, jauh dia sih. Lala apa boin, lupa doa, kau mufu, macam mana tu, miahu berdoa tu, ule ni dah miahnya. Aula, tadi aku jinu sih jenis roh itu ada khusyir. Lala apa boba le ni, tadi kan tu mbaku melu naik muntah naik mufu, iban naik mufu, illa tidak jekari. Aula, tapi dah sih boleh doa tu macam cawan ni, aula. Tiga tangga. Nyalu lepas tu bahama tu nai nala mahu buli, ada mula. Tetap pomnya je ha. Lu ada deh bobo ni bising, apa sih biro? Tu ye nyangga wibanaya wibana mau wibanaya tu dah dapat tu mau sih bi. Tiusah. Kadala, cawan nai bo, tinggal lu ayu lu jenjene. Onsa budu ini ya sih sudah. Dah ya bo mami mau muka sih tapi lah. Wah yang dijah jadi tiusah lah. Lupa itu susu katu nengah, luta mandu boyan diuwe meneri lezini mengiat dama sejen jadi dini senyeng nengah, mamensi aci udadi, maka dama jen tudo seno iduen long long monde sondi, show mau nyala gitu lah, dah mengosok jadi siram. Lupa itu susu katu nengah, luta mandu boyan diuwe meneri le. Sini mengiat dama sepian jadi jenis senyeng lenga memensi asih udah diye, hula. Lupa butuh dimana dia sudah boyan dua yang bahamu bulu tiang bimelu. Ya suami ayat itu nane teja ni dimensi. Dama mengiat kolai deh pertama tidak beri. Di pertama setama jadu ya dama jadu apa jenis asuhnya jual. Memensi asih udah di makat dama jenis foto senyul. Tahu mama kerana senar senyeng mu mesir deh. Yang ni jual, no. Maka dalam yang itu dosen itu, iduan long long monde sondi, show mau nyala gila. Lelapa polo, lupa roda moha kumbu sura. No, macam ni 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 lupa roda moha dah, nyala dia cak, sini deh. Yang ini ini macam ni, no dia jawab dia tuh biran dia doang apa? Hula. Tanya mulut tu lah, si dia sura. Lelapa nyala lupa roda moha tu nama aku, kau kau je, yang udah dah cibi, lo nade biro. Aku gugur ni dia nak tulis aku ni cara masih rakaru, rakam sejajar. Oh, sebilo labi kami padang sura. Tercuka. Ya semua biar aku beriti adi tenari. Nyaji ti, tu dah cewa dia. No dia adi tenari tempat dia berapa? Nyaji nasi dia cuanjian dia. Nyaji ti dia pahmi mana? Ya, haula. Eh itu nyaji ti dia tu jauh. Mati dia tu dia orang cendiri dia tu kudu cendiri. Oh. Tapi ini, non cawang yang ada kan, ni nelayan, no. Dah teror dan buci dek kisah. Itu dah, ayat itu nari gua, ini yang nyalis lah. Jangan dan buci dek, bukan dek kisah. Kena lelapan yang paham saya. Lelapan belum yang dia tu dah minat aku belum ada yang buaya, mimlah, mimulah lelapan dia. Cawang mau tuh bau ni, ada kulit tu nai nama ho. Loba kata ni dah ngah ngah, lo loba dah jalan sini. Aku udah dek dah ngah tungte lah sura, madeu. Kali lelau sih berapa sih dia. Asyik tu dengan ni lalu dia kau dengan ni apa macam ni hadru dengan uwe baso, kau perlu biar malah. Uwe cemu lu biar yang lepas punya jidi ayam, uwe malu biar yang lepas muda walap cene. Malu nak biar uwe naik dari usaha. Ada apa sih lah? Ujang bayi miro ni dikisah. Apa yang jidi no hati ada lalu cene, dekat dekat ada apa sih? Kek kek sih. Biar yang lepas jidi ayam, hula. Aku di matu dah sudah, lalu apa dek? Nyai sih mesti hula. Cina, dong cakap ni macam tu cina tu ni banyak orang dia ni, hula. Eh itu dah gua cakap dia video dia cuka pasti dong. Mantep, ngamnya aja tiri, dia beri baham tiri. Eh itu dulu mungkin lah biasa ni, ada pasti pasti dua video. Itu masih dia pasti dua video. Eh macam tu dah masih dia siap juga lah, lu mahu. Tu dah siap, tadah ni, lupa doa moha kau nama mahu. Oh, lah yang ini, tu dah siap dah ni, lupa doa moha kau nama mahu. Kau ngau cima lupa doa sura kau mah. Hanya lupa doa moha kumbu dek, kau ngomong cium dulu aje, kau ngomong cium di rumah ni ada, leza ada, cium ada, nyanyi ada, tu dah sih sih sih, hebat. Hanya ni ya, kau ini lepas jauh lah le, jauh nak jauh apa?
yang kano mele. Sila ambil tu masa umur yang mahu de. Lagu orang soye, warian tu nak sekarang ni piala. Nai ni sedang Thailand ni de kau ni. Kau nai mah beli cerita tunggih ambil. Kau tu lo nai ni sejauh ni, nai dalam Thailand mah, mahu lah. Ada si dia Lisa ni mana? Ada adui jom ni dia jual nama, bau si dia mah. Cina muka jahat orang ni, tu mah dua jam siapa ni? Haulah, ko dua jam mah dua jam lama dengan aku, tu dua jam apa ni? Dua jam mana? Ada hari dua jam lama biji dekat tu babi orang sorang. Tuh kau udah nane pada biro, tu jangan lima jam je ni. Tuh bau tuh kau udah nama terimsi. Si lain lah tu terlalu kejauhan ni. Tuh kau tu lama macam. Kau naik di di mahabeling cedah lah. Dukau, dukau belum bela lah. Cai belum lah. Dukau udah nak sulah tu. Lama cem dong. Haula. Ada kau ini ni dah mau di naik ni seyi China lah. Oh. Terdahmu gini, terdahdah di tuar lah. Dah mahu jumpa video pemimpin tuar lah. Pas jumpa mahu ambil, cakap mahu gini tuar ni. Ada budak kaya mayang kami. Ada pemung dia ni dua kumanai. Kumanai dia dia masih orang dia dia cerdas pun. Nampak dia dia yang bersuara. Ada tu awal abis bahasa tu babi ya. Kaula. Kuah babi mana. Ada nenek lor siaro lalu macam mana. Lalu lalu lagi. Saat demo ajaan dia. Kaula. Saat itu dah balik. Saat itu dah mian suap saya. Aduh itu ni lu sunai. Di tengah itu lah. Kalau kita ambil asyik dia, kau duit jemu, kau cikam bila mian lor cium, jaga dalam cinti, hula. Ada mian soal saya duit jemu, duit jemu ni dia mah, santai ame, lama mama ni duit jemu ni lu jauh mian hula. Dah jang, tiba-tiba jemu semua naja dek buku dia, beri aku semua nalu, macam, semua naden, hula. Dah jang ada lagi bodoh tu, jemu jualai balik. Dah jang ni ni lah. Tolongku lule nuan boleh lepas. Sekali kasih pada bapak jualan. Ah, kong ramai ni. Aula. Dah tahu tak? Biar doa yang dia. Tu dah silo lewat rata kong na. Mau bu. Aula. Kau ngaji ni. Mianuzi ya kau nabi. Adi lu sihkan ni. Belok lu dah sisi. Tu dah sisi. Jangan no. Jangan jangan no. Tu mian gua nicias aku gugup ni dia. Dengan masih. Tapi hal eh. Tu dah ngaji tau. No. Oh, nanti desain dia lagi ni. Yang lu deh, hari tada nama deh, cuit doh yang liya. Winnie ada dalam cedih deh, Winnie u sahaja deh. Yang ni cina me Winnie ni pada belok. Yang lima cajen deh, terasa deh kabuli dia sakti deh, belok lama me Winnie thoran sena. Tapi kalau sahaja deh, aku nu nari deh cajen deh lima deh. Dah lebe, yang ni lima lah, mau sejak tu ujian tu sini aku yang nak cini dah. Nanti ini mari belok lama me sura, tapi belok nama leh. Ku nama leh deh, bayi ni naik siapa, na? Cho yang ni jadi aduh mahu ini ada lah, ini u sahaja. Alung cuanjian ni. Adi lo cuanjian ni aduh jangan gubai. Macam cuanjian ni tu dia u tenti dia tu kudu tenti dia. Ada cerita no, ini ada dah le, mada dah u tu lewe masih dah le bawa. Tu mahu lewe bawa no, tu masih dah berci de. Nale mulu ya, hula. Cho jadi ini sahaja. Dah macam ini sahaja dia udah jangan tu lo cendal. Ini sahaja ni doa doa muka aku nak buku deh. Oh, dah ada lagu melu puno. Asal dijahsin ada yang kau tahu lah. Ini sahaja ni doa doa muka aku nak buku. Kau ngau cintu cinti, cimuan dah ide. Makan ni di emyang uji kambiro. Zuo mana caram siu, duku tu mnye dina le. Siu dah seno bale. Tuda ngau sida. Nai senja, no. Oh, nak ada sendal lagi. Tambah ketiga. Tahu lah. Tiang ho yang cuan cinti. Tuda ngau le om jodoh deh. Tidak nane pada bila tu Muhammad akan ada nyari sih, haula. Elu deh magri kacil lah dia kajar. Mohon deh macam jodet deh. Kadunia nane yang belum deh deh luri gotui malu deh. Atian tadi. Tapi ni edi deh magri kah macam bila. Cuma ada sih lepas doa ni no. Deh hari tu horo horni lah. Horni ni we solo kat sih dia sih ni macam macam ni bila. Cuma sih deh deh mah cuma doa deh. Lo deh yang horni yang doa doa muka kuna mahu. Kau ngau cinta ni yang lu dah ide. Di lu amian ni dia hodet dek buku am, hodet dek buku. Tiada macam itu tu kau tu, tiada macam itu. Tahu sih tu balik. Tu dah awam sih dah. Haula. Tapi nak ada sendal lah. Ada jero bu biru dong nenek balik. Balik. No, doa mana ni? Adanya kini dunia sahun depo.
နော်မြို့နာရွာနာလူနီးတဲ့နေရာကိုမနေဘူးတော့ရလောက်တဲ့အရက်တော့ရလောက်တဲ့အရက်မှာနေတယ်တချို့ရဟန်းနေပေါ့အဲ့လိုနေတဲ့အတွက်ကြောင့်မနေတဲ့လူတွေလူတဲ့သူတွေနာနေတဲ့လူတွေကိုအထင်သေးတယ်အဲ့ဒီရဟန်းတွေကိုအထင်သေးတယ်သူကသူအထင်ကြီးတယ်အဲ့ဒါဆိုရင်မဖြစ်ပြီတော့ဒီဥမာရှိတဲ့ဖြစ်တယ်နော်တဝါဆောက်တည်နေလဲပဲသူများအထင်သေးပြီသူကသူထင်ကြီးနေမယ်ဆိုပါလေဒီဥမာရှိတဲ့ဖြစ်တယ်ဟုတ်လားတော်ရဆောက်တည်ုံညနဲ့တော်တဲ့သွားနေလိုက်ုံညနဲ့လောဘဒေါသမောဟကုန်တာမဟုတ်ဘူးကောင်းကောင်းချင်းမှလောဘဒေါသမောဟကုန်တာဒါကြောင့်ကောင်းကောင်းချင်းရင်ချီးမွမ်းတိုက်တယ်ဒါကြောင့်တော်မှနေချင်းဒီလိုတော့အကြောင်းအကြောင်းတော့သူများကိုနှိမ့်ချတာသူ့ကိုယ်သူမြင့်တင်တာမရှိဘူးအဲ့ဒီလိုဆိုရင်ဘာခေါ်လဲသူတော်ကောင်းရှိတဲ့အဲ့ဒါဥစဉ်တော့အဲ့ဒီမှာဒူးနေနေအများကြီးများစွာဖျားဆက်ပြီးတော့ဟောတာဥစဉ်တရားကိုအရင်ထုံလိုက်တော့မယ်နော်တချို့ကပန်းတကူဒူးတင်ဆောင်တယ်ပန်းတကူဒူးတင်ဆောင်တယ်ဆိုတာကတရားဓမ္မတွေကျူတဲ့သင်္ကန်းကိုဝတ်တာမဟုတ်ဘူးနော်လမ်းမှာတွေ့တယ်အမိုက်ပုံမှာတွေ့တယ်သုတ်တာမှာတွေ့တယ်အဝိစုပ်ကလေးတွေကောက်ဟုတ်လားဆွေးညှိနေတာလေးတွေစုပ်ပြက်နေတာလေးတွေဖဲကောက်တာလေးတွေကိုရွေးချယ်ယူချုပ်ဆက်ပါသည်တစ်ခေါက်ကလေးရှိုးပြီးတော့ဝတ်တယ်အဲ့ဒါကိုပန်းတကူတင်ကအခုလည်းပန်းတကူတင်ကတချို့တင်ကချုပ်ပြီးတော့အကောင်းစားကြီးပန်းတကူပြစ်ပြီးတော့ပန်းတကူတင်ကဆိုပြီးတော့လောက်တာလည်းရှိတယ်ပေါ့ဟုတ်လားဒါတော့အဲ့ပန်းတကူတင်ကဆိုတာပါလေတရားဓမ္မတွေလှူထားတဲ့တင်ကမဟုတ်ဘူးပေါ့နော်ပန်းတကူကောက်တာအလွန်တန်ရှင်းစင်ကြဲတဲ့အဝတ်ပေါ့လောဘဒေါသမောဟကိုအလွန်ခေါင်းမစေတဲ့အဝတ်လို့ဆိုနိုင်တယ်ဟုတ်လားပန်းတကူဒူတယ်မစအောင်လို့ဆိုလို့ချင်းသင်္ကန်းရဲ့ပုံမှာမမောမှုဟာအများကြီးရှိနေတာပဲလေဟုတ်လို့သင်္ကန်းလေးဝတ်ချင်တယ်သင်္ကန်းလာတူမစင်သဘောကျတယ်ဒါပါပဲအညင်တော့တဲ့စိတ်ကလေးတွေဖြစ်နိုင်မို့လားဖြစ်နိုင်တယ်အဲ့တော့ပန်းတကူသင်္ကန်းဆောင်တဲ့ပုံကိုယ်တွေတချို့ကြတော့ကိုယ်ပန်းတကူသင်္ကန်းဆောင်တာကိုအကြောင်းပြုပြီးတော့ကိုယ့်ကိုယ်ကိုထင်ကြည့်ပြီးတော့ပန်းတကူမဆောင်နိုင်တဲ့ရန်တွေကိုအထင်သေးတယ်ဒါဆိုရင်တော့အဲ့ဒီစိတ်ကတည်းကတော့သူရောမှစိတ်ဓာတ်ဖြစ်သွားတယ်တဲ့ပန်းတကူဆောင်ခြင်းဒီလိုတော့အကြောင်းကြောင့်လောဘဒေါသမောဟကုန်ခန့်တော့တာမဟုတ်ဘူးဒါကိုပိတ္တတို့အကျေသိရမယ်နော်ကောင်းကောင်းချင်းမြင်လို့လိုက်တယ်ဒီအတွေ့နဲ့သူများကိုထင်သေးတာကိုယ့်ကိုယ်ကိုအထင်ကြီးတာမရှိဘူးဆိုရင်ဒါဘာဖြစ်သွားတော့သူတော်ကောင်းစိတ်ဓာတ်အဲ့ဒါဦးဇင်းတို့စွမ်းခံစားတယ်တဲ့အပိလိဘတ်တို့တဲ့အသင်ပေအောင်မှနေတယ်တဲ့ဒုက္ခမှုတူတယ်ဟုတ်လားသုတ္တမနေတာရှိတယ်အင်းလေးမြင်မှနေတာရှိတယ်တော့နေတဲ့စိတ်တူတယ်ဆိုတော့မလျောင်းဆက်ပဲနဲ့လောင်းဆက်လျောင်းဆက်ခြင်းဣရိယာပုဂ္ဂိုလ်ပေထားတာပေါ့ဟုတ်လားပြီးတော့ဦးဇင်းတို့ကြာရကြောက်မှပဲနေတာရှိတယ်တော့ဒီနေရာထဲမှာပဲစားတာရှိတယ်တူတယ်နေနဲ့ပတ်သက်ပြီးတော့ရသော်ပြဟောတာဟုတ်လားအဲ့ဒီတူတယ်ခြင်းကိုကျင့်နိုင်တဲ့အတွက်ကြောင့်မကျင့်နိုင်တဲ့လူကိုတင်သေးတယ်သူကသူထင်ကြီးနေမယ်ဆိုရင်ဒါသူရောမှစိတ်ဓာတ်ဖြစ်တယ်ပေါ့ဟုတ်လားအေးဘလို့ပဲကျင့်ကျင့်တကယ်တမ်းကလောဘဒေါသမောဟကုန်ခန်းဖို့တည်းပရဏဖြစ်တယ်ဟုတ်လားဒါကြောင့်ကိုကျင့်တဲ့အတွက်ကြောင့်မကျင့်တဲ့လူတွေကိုအထင်သေးတာကိုကိုကိုအထင်ကြီးတာမရှိဘူးဆိုလို့ရှိရင်အဲ့ဒါပဲဖြစ်သွားတယ်လို့သူတော်ကောင်းရှိတဲ့ဖြစ်တယ်အဲ့တော့ကျန်တာတွေကိုမဆိုထားနဲ့နော်တကယ်ဒီကောင်းတဲ့အကျင့်တွေကိုကျင့်ပြီးတော့တောင်မှတော့သူရောမှစိတ်ဓာတ်ဆိုတာဖြစ်နိုင်လေဒါကအရန်တန်ဝေကရရကြောင်းတာပဲဟုတ်တယ်မဟုတ်လားတကယ်တမ်းဒီအကျင့်တွေကိုကျင့်နေတာကတော့လောဘဒေါသမောဟနေဖို့အတွက်ကျင့်နေတာပဲသို့တော့ဒါကိုကျင့်နေရင်းနဲ့ကိုပဲစိတ်ကနော်ကိရိတာရဲ့နှောင်းမှုကနော်တန်တရားနဲ့ဖြီးပြီးတော့ရှိလာတာဆိုတော့ဘုသူများကိုထင်သေးတဲ့သဘောကိုကိုကိုအထင်ရောက်တဲ့သဘောကြီးဝင်လာတာအဲ့ဒါကြီးကိုပဲမြတ်စွာဘုရားကယွန်ရှာဆက်စုပ်လို့ဒါသူရောမှရှိတယ်လို့ပြောလိုက်တာပဲဟုတ်တယ်မဟုတ်လားဒါစဉ်းစားဖို့လိုတယ်ဟုတ်လားအဲ့ဒီမှာနောက်ဆုံးဦးရှင်တို့ဘယ်ထိတက်လာတော့ဒူရင်နေနေမကားတော့ဇန်နေပါထိတက်လာတယ်ပထမဇန်ဒုတိယဇန်တတိယဇန်သုတ္တဇန်နောက်အာရုဝဇန်၄ပါးအစစ်စစ်အဲ့ဒီဇန်ကြတော့ဘယ်လိုဟောတော့ဟောဖို့နေရာတမျိုးဖြစ်သွားတယ်နော်ဇန်ရတဲ့အတွက်ကြောင့်ဇန်မရတဲ့လူကိုထင်သေးတယ်ကိုကိုကိုထင်ကြီးတယ်အဲ့ဒါဆိုလို့ရှိရင်သူတည်းသူရုံမှစိတ်တတ်တယ်အသွင်ခံရတာပဲသူများကဘယ်နည်းနဲ့မှဘာကြောင့်မှသူများကိုထင်သေးတာအကြောင်းမရှိဘူးကိုကိုကိုဘာကြောင့်မှအထင်ကြီးတာအကြောင်းမရှိဘူးဆိုတာကိုလုံးဝကိုဒကာဓမ္မလူချင်းတို့နားလည်ထားရမယ်ပေါ့ဟုတ်လားအဲ့ဒီမှာသူတော်ကောင်းရှိတယ်ရှိတဲ့ပုံတွေကြတော့အဲ့လိုမဟုတ်ဘူးတဲ့ဇန်တရားဆိုတာညကတွေ့တာကိုညကတွေ့တာရမယ်တရားမဟုတ်ဘူးဟုတ်လားဇန်ဆိုတာတော့မှတစ်ဆင့်တက်ပြီးတော့နောက်ထပ်သူတော်ကောင်းတရားကိုသိဖို့အတွက်အသုံးပြုရမယ်နောက်ထုံးဆွံ့လွတ်ထားတဲ့နဲ့ဆွံ့ပြစ်နှုတ်လွတ်ထားတဲ့တရားတစ်ခုဖြစ်တယ်ဒီဇန်ဟာမာနတဲ့စရာအကြောင်းတရားတစ်ခုမဟုတ်ဘူးလို့မှတ်မှန်ကန်ကန်မြင်ရမယ်တဲ့ဇန်ကြတော့လောဘဒေါသမောဟကုန်ဖို့အတွက်သူကသူ့ကိုထောက်တည်ပြီးတော့ကြိုးစားမယ်ဆိုရင်အကြောင်းထောက်ပံ့ကအများကြီးရှိနေတာဟုတ်လားဒါကြောင့်ဇန်ကိုကြတော့ဟုတ်ုံလေးကတမျိုးဖြစ်သွားတယ်နော်ဇန်ဆိုတာမာနတက်စရာအကြောင်းတရားတစ်ခုမဟုတ်ဆိုလိုတာကဇန်ရလို့မန်တက်စရာမဟုတ်ဘူးလို့ပြောတာဟုတ်လားဒါကြောင့်ဇန်ရချင်းတီးဟူသောကြောင့်ကြောင့်ကိုယ်ကိုယ်မြင့်တင်တာသူတို့ဘာကိုနှိမ့်ချတာမရှိဘူးဆိုမှတန်တယ်အဲ့ဒါပါလို့သူတော်ကောင်းရှိတယ်
แล้วนาวซงจะไปยောက်ตัวแล้วมั้ยสรนิโรธธรรมบัตรยောက်ตัวแล้วนิโรธธรรมบัตรสรก็ยันนายแล้วขึ้นมาตัวหมดอนาคันแล้วขึ้นมาหุล่ะเออทีจาแล้วมาตัวนอกถ้าสรุฏฐจันสรได้ยาอู้มานิโรธธรรมบัตรสรဝင်ซาลงยาဟုတ်လားသုဒ္ဓဇံမရဘူးဆိုလို့ရှိရင်လည်းဗျာဟနာဖြစ်တော်မှာနိရောဓသမပတ်ဝင်စားလို့မရဘူး။တော့နိရောဓသမပတ်ဆိုတဲ့အဆင့်ကြတော့သူကအရိယသူတော်ရှင်ကြီးဖြစ်သွားပြီလေ။ဟုတ်လားအဲ့ဒီကြတော့သူများကိုနှိမ့်ချတာကိုယ့်ကိုယ်ကိုမြင့်တင်တာဆိုတာတွေကရှိဦးမလား။မရှိတော့ဘူး။ဟုတ်လား။ဒါကြောင့်အဲ့ဒီကြတော့မြတ်စွာဘုရားဘယ်လိုဟောတာတုန်းဆိုတော့နိရောဓသမပတ်ကိုရသွားပြီဆိုလို့ရှိရင်တော့တဲ့။ဟောဒီလောကကြီးမှာအဲ့ဒီပုဂ္ဂိုလ်တွေဟာဘယ်ရာကူမှဘယ်နေရာမှာမှဘာကူမှအထင်မှားတယ်ဆိုတာမရှိတော့ဘူးတဲ့။ဒါကအရင်လေးနဲ့တဲ့စကားလို့ဦးဇင်းထင်တယ်။ဘယ်နေရာမှာမှဘာကူမှအထင်မှားတယ်ဆိုတာမရှိတော့ဘူး။ဆိုတော့ကသူများကိုထင်သေးနေတာကိုကိုကိုထင်ကြီးနေတယ်ဆိုတော့တကယ်တမ်းကပါတော့သူအထင်မှားနေတာလေ။တဘာဝတရားကိုတဘာဝတရားလို့သူမသိဘူးထင်ကြီးစရာလို့ထင်တယ်။ထင်သေးစရာလို့ထင်တယ်။တကယ်တမ်းကတဘာဝတရားတွေထဲမှာထင်သေးစရာလည်းမရှိသလိုထင်ကြီးစရာလည်းမရှိဘူး။သူ့အတူအကြောင်းကျိုးဆက်သက်ပြီးတော့ဖြစ်ပေါ်ပြောင်းလဲနေတဲ့တဘာဝပဲ။ဟုတ်လား။တဏိရောဓသမဘဝင်စားနိုင်တဲ့အဆင့်ရောက်သွားပြီဆိုတော့အဲ့ဒီလိုမှားယွင်းမှုတွေရှိအောင်မလားမရှိတော့မရှိတော့တဲ့အတွက်ကြောင့်သူများကိုနှိမ်ချတာလည်းမရှိတော့ဘူးသူကိုယ်သူညှင့်တင်တာလည်းမရှိတော့ဘူးအဲ့ဒီမှာဦးဇင်းတို့ဒေသနာကဆုံးသွားတယ်ဟုတ်လားအဲ့တော့ဒါလေးကိုဦးဇင်းတို့ကောက်ချက်ချကြည့်မယ်ဆိုလို့ရှိရင်ဘယ်လိုနားလည်ရမှာတော့ကိုယ့်အကူဘာကြီးဖြစ်လို့နေနေသူများကိုတော့အထင်မသေးနဲ့ကိုယ့်ကိုယ်ကိုတော့မညှင့်တင်နဲ့ဟုတ်လားသူများကိုထင်သေးတယ်သူများကိုကိုကိုသူများတဲ့တားတယ်လို့ထင်နေတယ်သူများအဲ့တော့ဘာဖြစ်နေလဲတော့ဥမာစီတဲ့ဖြစ်နေနေတော့ဒါအထင်နေပဲလေသူများကိုထင်သေးစရာလို့ထင်တယ်ကိုကိုကိုကတော့အထင်ကြီးစရာလို့ထင်တယ်ဟုတ်လားအဲ့ဒါကိုကစားဘာဖြစ်နေတော့လွဲမှားနေတယ်ပေါ့နော်ဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့ဒီသူတော်ကောင်းဆိုတဲ့ဂုံကြီးလေးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောပြတာလေးကနော်လောကလူသားချင်းချင်းရဲ့ပုံမှာဘယ်လောက်တန်ဖိုးထားရမလဲဆိုတာကိုလည်းပဲနော်ဆိုရရောက်တယ်လို့အရင်စိတ်ထဲမှာအဲ့လိုလေးလည်းခံစားရတယ်။ကိုဘာဖြစ်လို့နေနေသူများကိုတော့အထင်မသေးနဲ့။နော်နောက်ဆုံးသူတော်ကောင်းတရားတွေကိုကျင့်နေပါလေဆိုတဲ့အနေအထားမျိုးမှာတောင်းမှမကျင့်နိုင်တဲ့သူကိုအထင်မသေးနဲ့။အထင်သေးပြီဆိုတာနဲ့သူတော်ကောင်းတရားကျင့်နေရင်တန်တန်းနဲ့ပဲကိုယ့်ရဲ့စိတ်ဟာထိုးကျသွားပြန်ပြီ။ဟုတ်လား။အဲ့ဒါကိုနားလည်ဖို့မလိုဘူးလား။ဟုတ်တယ်နော်။ဒီကိစ္စကအများကြီးဆက်ဆက်ရေးမှာပဋိပက္ခဖြစ်စရာအကြောင်းတွေလည်းရှိတာကိုသူများကိုထင်သေးခြင်းကိုကိုကိုထင်ကြည့်ခြင်းအကြောင်းကြောင့်အများကြီးရှုပ်ထွေးစရာတွေညှဉ်းနှောစရာတွေအကြောင်းတွေတော့အများကြီးရှိဘူးလား။နောက်တစ်ယောက်နဲ့တစ်ယောက်အဆင်မပြေဖြစ်နေကြတာကအဲ့ဒီကိစ္စတွေအများကြီးပါတယ်တကယ်တမ်းက။ဟုတ်ရဲ့လား။ဒါကြောင့်ပေးတဲ့ပေါင်းသူတော်ကောင်းတို့နောက်သူတော်ကောင်းရှိတဲ့ကလေးတွေကိန်းအောင်နှုတ်နေနိုင်ဖို့မလိုဘူးလား။ဒီလိုဒေသနာလေးတွေကိုအရှင်တို့မှတ်သားရတဲ့အခါနာယူရတဲ့အခါမှာဩဘာပဲပြောပြောအခိုက်အတန့်မျှတော့ပဲဖြစ်ဖြစ်ပေါ့လေ။နောက်သူတော်ကောင်းရှိတဲ့လေးတော့မဖြစ်သွားမှာတော့ကိန်းသွားမယ်။ဩဟုတ်တာပဲ။လောကကြီးမှာလောဘဒေါသမောဟနေဖို့ကုန်ဖို့တာနဲ့ပရဏဖြစ်တယ်။လောဘဒေါသမောဟမနေဘူးမကုန်ဘူးများနေရဆိုရင်ဒါမျက်နှိုးစရာမရှိဘူး။ဒါကြောင့်လူတယောက်နဲ့တယောက်နော်နေနဲ့မြင့်နဲ့ဘာကိုကြည့်ပြီးတော့ဆုံးဖြတ်မှာတော့လောဘဒေါသအချီးသေးအနှိမ့်မြင့်ကိုပဲကြည့်ပြီးတော့ဆုံးဖြတ်မှတာနဲ့မှန်ကန်နေတယ်ဟုတ်လား။အဲ့ဒီလောဘဒေါသမောဟနော်အနှိမ့်မြင့်အချီးသေးဆိုတာကလည်းပဲဒီသူတော်ကောင်းတရားကိုကျင့်သုံးခြင်းရှိမှုမရှိမှုပုံမှာပဲဖြစ်နေတယ်နော်မူတည်နေတယ်ဟုတ်လားဒါကြောင့်သူတော်ကောင်းတရားကိုနိမလမှန်ကျင့်သုံးနေတယ်ဆိုရင်ဒါအလွန်တရာမှမျက်နှိုးစရာကောင်းတရားပဲကျန်တာတွေသူ့တို့ဘာဖြစ်ဖြစ်မဖြစ်ဖြစ်ပြောလို့တဲ့အရာတွေမဟုတ်ဘူးလို့နားလည်ကြမှာဟုတ်လားအေးအတော်ဦးဇင်းတို့၅မိနစ်တောင်လွန်သွားပြီနော်တော့သုတ်တံဘယ်နှပုတ်နာယူခဲ့ကြရောနှစ်ပုတ်ပညာရှိဆိုတဲ့စကလုံးရဲ့အသေးငယ်ကိုအကျေဖွင့်ပြတယ်လို့ဆိုနိုင်တဲ့ဗဟုဒတုကသုတ်တံဟုတ်လားသူတော်ကောင်းဆိုတဲ့စကလုံးလေးကိုတိတိမိမိတော့ရှုထောင့်တစ်မျိုးကနေကြည့်ပြီးတော့ပြောပြထားတယ်လို့ဆိုနိုင်တဲ့သဗ္ဗုဒ္ဓကသုတ်တံဟုတ်လားအနှစ်ချုပ်ပြောရမယ်ဆိုရင်တဘာဝတရားတွေကိုသိလို့ရှိရင်ဒါပညာရှိပဲဟုတ်လားတဘာဝတရားတွေအကြောင်းကိုမှန်မှန်ကန်ကန်သိရင်ပညာရှိဟုတ်လားဘာကြီးပဲဖြစ်လို့နေနေသူများကိုမနှိမ်ချဘူးကိုကိုကိုမမြင့်တင်ဘူးဆိုရင်အဲ့ဒါပါလေသူတော်ကောင်းဟုတ်ရလားဒါကြောင့်ပညာရှိလည်းဖြစ်ဖို့လိုတယ်သူတော်ကောင်းလည်းဖြစ်ဖို့လိုတယ်နော်ဒါကြောင့်မိတ္တကောင်းသူတော်ကောင်းတို့ဒီအပ္ပမနာဆိုတဲ့သတိတရားလက်ခံထားပြီးတော့ပညာရှိသူတော်ကောင်းတွေဖြစ်အောင်ကြိုးပမ်းအားထုတ်နိုင်ကြတဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များတွေဖြစ်နိုင်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုတော့ဒီကနေ့မိတ္တကောင်းသူတော်ကောင်းတို့ကြိုးပမ်းအားထုတ်ကြရတော့ဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစုတို့ရဲ့စွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့သည်မညာပုညမြေနိဗ္ဗာန်ကိုလင်းမြန်ထောက်ချောင်းမျက်မှောက်ပြုပါစေကုန်တော်ဟုပ
padana aung su yu ya gomina tadi ดาวญาญาวิญญาณเนาะเสียงเทยาเสียงญาณดีโดดูทีญาณดีโดดูทีสินดียะคุสินดียะคุยุโลอัตโตยุโลอัตโตอนาติละอนาติละมาดิปัญญามาดิปัญญาอุโดกามุอุโดกามุสิสุโลทีสิสุโลทีเมญญ์ผุญญ์เมญญ์ผุญญ์เนยบังโกเมญญ์ผุญญ์ กองต่อทับอปัตทับอปัตขึ้นมาสิทีทีกองหมู่ทีกองหมู่อีกุโดโดอีอีกุโดโดอีผู้บากาโกผู้บากาโกอัตติญชะอัตติญชะสิมิสิภิกขุงต่อสิมิสิภิกขุงต่อโกวามีวะโกวามีวะนิยุตอะญิโนอะนิยุตอะญิโนอะสาธาอยู่สาธาอยู่องค์เสด็จพระองค์ อนันตรุอาอนันตรุอานันตรุอานิอัญญะอัญญะสิวิงาบาอิอัญญะจาจังวิอัญญะจาจังวิโกสิเนพชาโกสิเนพชาธัมมาธัมมาจาติอัญญะสิยะอาจิโตอัญญะอัญญะอัญญะจุฬา Hello, kusine pia jamaa chana jamaa sii.